ဤအစီအစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဤအစီအစဉ်ကို title sponsor အဖြစ် Pantene မှကူညီပံ့ပိုးပေးပါတယ်။ကမ္ဘာ့ဖလားဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင်မြမအမြင့်ဆုံးအင်တာနက်နဲ့ My Uridu application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါစာရင်းသွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့ခုပဲ My Uridu application ကို Star Festival Hash ကိုခေါ်ဆိုပြီး download ကြောက်ကြရမြမမျိုးသမီးတွေကမိမတို့ဖုန်းစရုံးဆိုသလိုစံကေတာတမိုးချကြတယ်လေတက္ကနာစံသားတွေတက်ပြီးတော့ဖျားခဏဖျက်နေတယ်ဒီနေ့ကျင်းကျင်းကျင်းလေးတွေပန်တီးသတင်းကိုအမိကနေကြားတက်ပြန်ပေးတယ်ပန်တီးသတင်းပေါ်တယ်တော့ပြလာရမယ အဆိုတော်ဖြစ်ဖို့အလားအလာရှိသူတွေနဲ့အရေးချင်းရှိတဲ့ဂီတမျိုးဆက်တဲ့ဝါသနာရှင်လူငယ်တွေကိုရှာဖွေမွေးထုတ်ပေးဖို့အတွက်ကျွန်တော်တို့ရဲ့မြန်မာ Idol Season 3ခီးစဉ်ကို2018ခုနှစ်နှစ်ဆန်းပိုင်းမှာစတင်ခဲ့ကြပါတယ်။မြန်မာ Idol Season 3မှာအကဲဖြတ်ထိုင်လူကြီးတွေကတော့မြန်မာ Idol ပရိသတ်တွေကမှရေပန်းအစားဆုံးထိုင်လူဖြစ်ခဲ့ပြီးဂီတလောကမှာလည်းအခုချိန်ထိအောင်မြင်နေဆဲဖြစ်တဲ့နိုင်ငံကျော်ဆိုတော့မြန်မာပြည်သိမ့်တယ်ရုပ်ရှင်ဂီတနေပင်တစ်ခုလုံးကိုပိုင်နိုင်ပြီးနိုင်ငံကျော်ပြည်သူ့ချစ်အမှုပညာရှင်အကယ်ဒမီများရှင်ရန်အောင်တချင်းကောင်းများစွာကိုကိုယ်တိုင်ရေးဆက်တည်ဆူခဲ့တဲ့ပြင်လူငယ်ကြိုက်တချင်းမျိုးစားတစ်များစွာကိုလည်းဗန်တီတီထွင်နိုင်ခဲ့တဲ့ဂီတပညာရှင်မျိုးကျော်မြန်မာ Idol Season 2မှာဒိုင်တူးလေးဖြစ်ခဲ့ပြီးအခုချိန်ထိလည်းလူကြိုက်များအောင်မြင်နေဆဲဖြစ်တဲ့နိုင်ငံကျော်ဆိုတော့တင်စာမော်လို့ပဲဖြစ်ပါတယ်မြန်မာ Idol Season 3မှာ host တယောက်ဖြစ်တာဝန်ယူပေးခဲ့တဲ့သူကတော့မြန်မာ Idol Season 1နဲ့ Season 2မှာကလေးကပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုအခိုင်အမာရရှိခဲ့တဲ့ကျော်ထောင်ပဲဖြစ်ပါတယ်။မြန်မာ Idol Season 3ရဲ့ပနာမအတန်ဆက်စိမှုတွေကျင်းပပြုလုပ်ဖို့အတွက်မန္တလေး၊တောင်ကြီး၊မကွေ၊ပတ်သိမ်းနဲ့ရန်ကုန်စတဲ့မြို့ကြီး၅မြို့ပြင်အဲ့ဒီမြို့တွေနဲ့ဆက်ဆက်နေတဲ့မြို့၁၁မြို့ကိုလည်း Mobile Casting ကနေတွားရောက်ပြီးတော့အတန်ဆက်စိပေးခဲ့ကြပါသေးတယ်။ကြပြင်းမြန်မာ Idol Season 3မှာထူးထူးခြားခြားအနေနဲ့ပြည်ပကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေအွန်လိုင်းကနေပြစင်ပါဝင်ရှင်ပြိုင်နိုင်မှုအတွက် Online Audition ကိုလည်းစီစဉ်ပေးခဲ့ပါသေးတယ်။မြန်မာ Idol Season 3ရဲ့ပနာမအတန်ဆက်စိမှုကိုလာရောက်ရှင်မြင်ကြတဲ့အနေနဲ့အရရက်ကဂီတဝါဒနာရှင်ပြိုင်ပွဲဝင်ပေါင်း1000ကျော်ဝင်ရောက်ရှင်မြင်ခဲ့ကြပါသေးတယ်။မြန်မာ Idol မှာလာရောက်ရှင်မြင်ကြတဲ့ပြိုင်ပွဲဝင်တွေဟာမတူညီတဲ့နေရာဒေသတွေကနေလာရောက်ရှင်မြန်ကြသလိုသူတို့နေထိုင်ဖြတ်သန်းကြတဲ့ဘဝအခြေအနေကလည်းမတူညီကြပါဘူး။ဒါပေမဲ့သူတို့တွေရှင်ထဲမှာထတ်တူကြတဲ့အိမ်မက်တစ်ခုတော့ရှိကြပါသေးတယ်။အဲ့ဒီအိမ်မက်ကိုအကောင့်ထည့်ပေါ်ဖို့အတွက်ပဲမြန်မာ Idol ကိုရောက်ရှိလာကြတာပဲဖြစ်ပါတယ်။မြန်မာ Idol Season 3ရဲ့ Judges Scholarship အပြီးမှာတော့ Golden Ticket ဝင်တာအချက်130ပေါ်ထွက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Golden Week ရဲ့ပြင်းထန်တဲ့စိန်ခေါ်မှုတွေဖြစ်တဲ့ Theater Round 1Theater Round 2 Solo Round နဲ့ Grimmer စတဲ့ level အဆင့်တွေကိုရှင်ပြိုင်ကြော်ဖြတ်ပြီးချိန်မှာတော့မြန်မာ Idol Season 3ရဲ့ Top Finalist 7ယောက်ပေါ်ထွက်ခဲ့ပါတယ်။ဒီနေ့မှာတော့မြန်မာ Idol Season 3 Top 11ပြိုင်ပွဲဝင်များရဲ့တီးဆိုရှင်ပြိုင်မှုတွေကိုမြင်တွေ့ကြရတော့မှာဖြစ်ပြီးပရိသတ်တွေရဲ့ဖိုပေးရွေးချယ်မှုကလည်းဒီနေ့မှာစတင်တော့မှာပဲဖြစ်ပါတယ်။နောက်ဆုံးမှာတော့ပရိသတ်တွေရဲ့ဖိုပေးရွေးချယ်မှုနဲ့မြန်မာ Idol မှာသမိုင်းတွေကြံရင်မဲ့မြန်မာ Idol Season 3ရဲ့ဝင်းနာဆုရှင်ဟာဒီပြိုင်ပွဲဝင်စက်တူတွေကဘသူများဖြစ်နေမလဲဆိုတာကတော့စိတ်ဝင်စားကြပါပဲဗျာ
မြန်မာအရည်အစီအစဉ်တွေရရလိုက်ထုတ်လင်းလို့ရတယ်ကျေးဇူးလိုက်ပါတယ် Top 11ပြိုင်ပွဲဝင်တွေရဲ့ရှင်ပြိုင်မှုတွေကိုကြည့်ရှုအားပေးဖို့အတွက်ဟဇဂွန်ကွန်ပလက်ထဲမှာရောက်ရှိနေကြတဲ့ပရိသတ်များနဲ့တကွာ MNTV ကနေ live ကြည့်ရှုနေကြတဲ့ပရိသတ်များနဲ့ online ကနေအားပေးကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာအခုဆက်လက်ပြီးမြန်မာ Idol Season 3အတွက်မပါမဖြစ်ရေးပါတဲ့သူတွေကိုဖိတ်ခေါ်ကြပါတယ်။သူတို့တွေကတော့
အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာမြန်မာအိုင်ဒယ်စီဇန်3တိုက်ရိုက်ထုတ်လွှင့်မှုကနေမြန်မာပြည်ကြီးကိုကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့မြန်မာအိုင်ဒယ်ရဲ့ host ကြော်ထအောင်ပါခင်ဗျာမြန်မာအိုင်ဒယ်ပရိသတ်တွေနဲ့အခုလိုပြန်ဆုံတွေ့ရတဲ့အတွက်အင်မတန်မှဝမ်းသာဂုဏ်ယူမိပါတယ်ဆက်လက်ပြီးတော့ကျွန်တော်ခုနခက်ခက်ခဲခဲရှာဖွေပြီးတော့အသက်သွင်းခဲ့ရတဲ့ဒိုင်လေးဦးကိုဖိတ်ခေါ်ပေးခြင်းပါတယ်မြန်မာအိုင်ဒယ်စီဇန်3ရဲ့အကဲဖြတ်ဒိုင်တွေဖြစ်ကြတဲ့မြန်မာပြည်သိန်းနဲ့ရန်အောင်မြို့ချွတ်မြိုင်နဲ့တင်စာမတို့ကိုကြိုဆိုပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့တိုင်လေးယောက်ကတော့ပြောစရာမလိုအောင်ဒီညမှာအရန်ကိုလှပနေပါခင်ဗျာဟုတ်ကဲ့ပါအခုဆက်လက်ပြီးတော့ top 11ပြိုင်ပွဲဝင်တွေကိုမဖိတ်ခေါ်ခင်ပါ video presentation လေးတစ်ခုကိုဖွင့်ပြပေးခြင်းပါတယ်ခင်ဗျာအဲ့ဒီ video လေးထဲမှာတော့ top 11ပြိုင်ပွဲဝင်တွေရန်ကုန်မှာစတင်တွေ့ဆုံကြတဲ့အချိန်မှာသူတို့ဘာတွေလုပ်ကြတယ်ဘယ်တွေသွားထားကြတယ်ဆိုတော့ကိုမြင်တွေ့ရမှာပါခင်ဗျာကျွန်တော်နေတူကြည့်လိုက်ရအောင်ခင်ဗျာမြန်မာအိုင်ဒယ်စီဇန်3ရဲ့ top 11ပြိုင်ပွဲဝင်တွေကတော့ Dire Life တီးဆိုရှင်မြိုင်မှုမတိုင်ခင်ပြင်ဆင်မှုတွေပြုလုပ်ဖို့ရောက်ရှိလာကြပါပြီပြိုင်ပွဲဝင်7ယောက်လုံးတစုတစည်းတည်းနေရတာဟာသူတို့အတွက်အတွေ့အကြုံသစ်ဖြစ်လို့အားလုံးကတော့ကျေနပ်ပျော်ရှင်လို့နေကြပါတယ်မြန်မာအိုင်ဒယ်ရဲ့ top finalist တွေဖြစ်လို့ပြိုင်ပွဲဝင်7ယောက်လုံးကတော့စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါပြင်ဆင်မှုတွေပြုလုပ်ကြပါတယ်ကြုံတွေ့ရတဲ့အပြောင်းလဲတွေကြမှာပြိုင်ပွဲဝင်အားလုံးအယံပျော်နေကြပါတယ်
ဒီဒီဘက်ကပြိုင်ပွဲဝင်၁၁ယောက်အတွက်ပရိသတ်ရှင်မှာတိဆိုရှင်မြင်ရတဲ့ပထမဆုံးဓာတ်ရိုက်ထုံးလင်းမှုဖြစ်လို့အားလုံးကတော့အယံစိတ်လှုပ်ရှားလို့နေပါတယ်။အဲ့ဒီနောက်မြန်မာအိုင်ဒီကပြိုင်ပွဲဝင်တွေအတွက်စိတ်လှုပ်ရှားအံ့အားသင့်စရာတွေနဲ့ဖန်တီးပေးခဲ့ပါသေးတယ်။သူတို့ရဲ့စ조사အားထုတ်မှုရလကူတော့အခုပဲတွေ့မြင်ကြရမှာပါဗျာ။ရန်ကုန်ရောက်ဆောင်မှာတော့ Job 11ပြိုင်ပွဲဝင်တွေပျော်ရွှင်ခဲ့ကြပါတယ်။ဒါပေမဲ့အခုချိန်ဆိုရင်တော့သူတို့တွေစင်နောက်မှာစိတ်လှုပ်ရှားရင်ခုန်နေကြမယ်လို့ထင်ပါတယ်ခင်ဗျာ။အခုလို့ Job 11နဲ့ပါဖို့ဆိုတာကလေမြန်မာအရောကိုဝင်ရောက်ရှင်ပြန်ခဲ့ကြတယ်ပြိုင်ပွဲဝင်တိုင်းဖြစ်ချင်ခဲ့ကြတယ်ဆန္ဒတစ်ခုဆိုရင်လို့ရှင်လဲလုံးဝမမှားပါဘူးတော့11ဆိုတဲ့နေရာကိုရောက်ဖို့လွယ်လွယ်နဲ့ရခဲ့တာတော့မဟုတ်ပါဘူးခင်ဗျာပြိုင်ပွဲဝင်တွေအားလုံးကစိတ်ရောလူရောပင်ပန်းဆင်းရဲခံပြီးတော့ကြိုးစားအားထုတ်ခဲ့ကြတာပါပြိုင်ပွဲဝင်တွေပင်ပန်းခဲ့ကြသလိုအဆိုးကောင်းတဲ့သူတွေကမှအကောင်းတကအကောင်းဆုံးတွေကိုတစင်ပြီးတစင်ရွေးထုတ်ခဲ့ကြတယ်ကျွန်တော်တို့ရဲ့ဒိုင်တွေကလည်းတကယ်ကိုပြန်မှန်ခဲ့ပါတယ်ကျေးဇူးတင်ပါတယ် thank you ပါဒါအပြင်ကျွန်တော်တို့ရဲ့မြန်မာ idol တချင်းစုပြိုင်ပွဲကြီးအောင်အောင်မြင်မြင်ဖြစ်မြောက်ဖို့အတွက်ပါဝင်ကူညီအဖြစ်ပေးကြတဲ့ sponsor company တွေရဲ့အခမ်းကဏ္ဍကလည်းတကယ်ကိုအရေးပါလာပါတယ်ဒီနေ့မြန်မာ idol season 3မှာပါဝင်ကူညီခဲ့ကြတဲ့ title sponsor painting official telegon sponsor oriduro အပြင် maybelline mega star city City Home, Esprit Neck, Wave Water တို့ကိုလည်းမြန်မာ idol ကနေအထူးပဲကျေးဇူးတင်ရှိပါရခင်ဗျာအခုလို့ကျေးဇူးတင်ထိုက်တဲ့ sponsor company တွေက Maybelline ကတော့ဒီနေ့မှာပြိုင်ပွဲဝင်တွေရဲ့အလှအပနဲ့ပတ်သက်ပြီးတော့အားပါရရကူညီပေးထားပါတယ် Maybelline ရဲ့ပံ့ပိုးကူညီမှုတွေကြောင့် Top 11ပြိုင်ပွဲဝင်တွေဘလောက်ထိပြောင်းလဲသွားလဲဆိုတာကျွန်တော်နေတူကြည့်လိုက်ရအောင်ဗျာမြန်မာအိုင်ဒီယာစီစဉ်3မှာတော့တောင်ပေါ်မြေပြန့်မတူညီတဲ့နေရာဒေသတွေကနေမျိုးဆက်တဲ့ဂီတဝါဒနာရှင်လူငယ်တွေလာရောက်ရှင်ပြိုင်ကြပါတယ်သူတို့ရဲ့အိမ်မက်လန်းစီစတင်ရှောင်းလန်းနိုင်တော့မယ့်အချိန金榜山的查那比三的點飄來木裡都送避來的卡馬羅批別送的下家營呢臨勒照把的借會拿片批的的事故消息漏拿吧比ပြည်သူများအားလုံးမြင်တွေ့ရတဲ့အချိန်ပါပဲကျွန်တော်တို့ရဲ့ပြိုင်ပွဲဝင်၁၁ယောက်လုံးကတော့မင်းသားမင်းသမီးတွေလားထင်မှတ်မှားရလောက်အောင်တကယ်ကိုလင်းလက်တောက်ပါပြီးပြောင်းလဲသွားခဲ့ပါပြီပြည်သူတွေကလည်း Top 11ပြိုင်ပွဲဝင်တွေကိုတွေ့ချင်နေကြပြီလို့ထင်ပါတယ်ကျွန်တော်အခုပဲဖိတ်ခေါ်လိုက်ပါတော့မယ်မြန်မာ Idol Season 3ရဲ့ Top 11ပြိုင်ပွဲဝင်တွေကိုကြိုဆိုလိုက်ရအောင်လားခင်ဗျာပြိုင်ပွဲဝင်တွေ
ညီတွေညီမတွေအားလုံးအရန်လှပြီးပြောင်းလဲသွားတော့ပရိသတ်တွေမှတ်တောင်မှတ်မိပါမလားမသိဘူးနော်ညီလေးညီမလေးတွေအရန်ကိုလှနေကြသလိုအရန်လည်းစိတ်လှရှားနေမယ်လို့ထင်ပါတယ်အဲ့လိုပဲထက်တူဒိုင်းနေရင်ထဲမှာလည်းဒီကနေ့ညအတွက်စိတ်လှရှားပြီးတော့ညီတို့ညီမတို့အတွက်ပြောစရာစကားတွေရှိနေမယ်လို့အကိုယုံကြည်ပါတယ်။ဒါကြောင့်ပြိုင်ပွဲဝင်တွေအတွက်ဒိုင်းတွေကအမှတ်တရစကားပြောပေးစေချင်ပါတယ်ခင်ဗျ။အန်ကဲပထမဆုံးအနေနဲ့ပြောပေးပါဦးခင်ဗျာ။အင်မတန်စိတ်လှရှားပါတယ်။ကဲကဘာကျော်မြန်မာအိုင်ဒယ်စီဇန်3ရဲ့ Top 11အမြဲတမ်းဝါသနာရှင်အဆိုရှင်လေးတွေအန်ကဲတို့အားလုံးကရွေးထုတ်ပေးလိုက်တာပဲပေါ့လေနော်။အင်္ဂလိုအားလုံးကဆိုတဲ့နေရာမှာမြန်မာ idol ဥက္ကရာကြီးနဲ့တကွာ CEO အလုံးစုံသောမြန်မာ idol မိသားစုများအနေသားတို့သမီးတို့ကိုမွေးထုတ်ပေးလိုက်ခြင်းပဲဖြစ်ပါတယ်ဂုဏ်ယူပါတယ်ကွာ Top 11ဟာ Season 3ရဲ့အမြဲတမ်းအဆိုရှင်ဝါသနာရှင်လေးတွေအဖြစ်သမီးတို့သားတို့ယက်တည်နိုင်ပါပြီနော်အင်္ဂလိုရင်ခုန်ပါတယ်ကဲဒီကနေ့ Season 3ကတော့ပထမဆုံးနေ့ဖြစ်နေတယ်ကွယ်အဲ့တော့အန်ကဲအနေနဲ့သားတို့သမီးတို့ကိုလည်းမှားကျင်တာလေးတွေပြောကျင်တာလေးတွေမပြောမဖြစ်ပြောပြရစီပြီးတဲ့နောက်သားတို့သမီးတို့ဟာဒတိုင်းတွေလုံးရဲ့တိတ်ချစ်သူမိဘများကနေပြီးတော့မှ revoke လောက်မှာဖြစ်ပါတယ်ဒီကံမှာတော့အန်ကဲတွေက vote မလုပ်တော့ဘူးလေအဲ့တော့တိတ်ချစ်သူမိဘများကသားတို့သမီးတို့ကို vote လုပ်တဲ့နေရာမှာတိတ်ချစ်သူမိဘများကိုလည်းပဲနိပဲပုံဆိုတာလေးကိုအန်ကဲအနေနဲ့ပန်ကြားစကားလေးပြောချင်တာလေးလည်းရှိပါတယ်ပမာဆုံးသားတို့သမီးတို့ကိုပြောရမယ်ဆိုလို့ရှိရင်ဆက်လက်ပြီးတော့တိချစ်သူပရိသတ်များယင်တဲ့အသေးသေးကိုသမီးတို့သားတို့ကိုမေတ္တာတွေယူဖိတ်နိုင်အောင်အစွမ်းတွေပြကြပါသမီးတို့ဘက်ကလည်းမေတ္တာဓာတ်တွေဒီပီလုံးကိုပေးပါပြီးတော့တိတိကျကျကြိုးစားပါသမီးတို့လုံမှသမီးတို့သားတို့လုံမှသမီးတို့ရလတ်ကိုထဲထဲတန်တန်ရမှာဖြစ်ပါတယ်ဒီနေရာမှာတော့သားတို့သမီးတို့ကအချင်းချင်းပြန်ရမှာအာမနာတန်အချင်းချင်းပြန်ရမှာအဲ့တော့အာမနာတန်ကိုအစွမ်းရှိသူတွေညံစမ်းရှိသူတွေစူးစမ်းပြီးတော့လုံလဝရိယာနဲ့အကောင်းဆုံးတည်ဆို့ဖို့ရှင်ပိုင်ဖို့ရှိပါတယ်နော်အဲ့ဒါလေးကိုဆက်လက်စူးစမ်းပါလို့ဒီပြည်လုံးဟာပြည်သားများဗုတ်လောက်ကြမှာဟုတ်အဲ့တော့တိချစ်သူမိဘများဆိုတာအန်ကယ်တို့ရဲ့ဂီတာသမားတွေရဲ့ကျေးဇူးရှင်တွေပါပဲလေမိဘများပါပဲအဲ့တော့သမီးတို့သားတို့အပေါ်မှာတိချစ်သူမိဘများကဗုတ်လောက်တဲ့နေရာမှာကြောသားရင်သားမခွဲကြဘဲနဲ့ပေါ့လေနော်မိဘများအနေနဲ့မိဘများရဲ့လက်ဆက်ချောင်းအဖြစ်သဘောထားပါဒီနေရာမှာတော့လက်ဆက်တစ်ချောင်းလို့မိဘများကသဘောထားပါဒီလက်ဆက်စက်တချောင်းဟာမြို့ဝများရဲ့ရင်သွေးတွေပါပဲလေเนาะအဲ့ဒီတော့လက်ညှိုးလေးကပိုကောင်းသလားလက်တန်းလေးကပိုပြီးအရေးရှင်းပြည်လားလက်မလေးကပိုပြီးထူးချွန်သလားဆိုတာကိုသားတို့သမီးတို့ရဲ့အရေးချင်းစစ်စစ်မှန်မှန်ကိုဒတိုင်းဒီပေတုံးကတိချစ်သူဗုတ်လောက်ရမယ်မိဘများကတိတိချာချာစမ်းစစ်စီစစ်ပြီးတော့မှကြောသားရင်သားမခွဲကြဘဲနဲ့ထိုက်ထိုက်တန်တန်လူမှန်နေရာမှန်လေးရအောင်အားလုံးကvote လုပ်ကြပါလို့ဒီတိုင်းပြည်တော်လည်းဒီနေရာကနေပထမနေ့မှာပန်ကြားလို့လည်းစကားလေးပြောနေတာပါကွယ်အဲ့တော့အမှန်ကန်စူးစမ်းကြရင်နဲ့ထိုက်တန်သောရလတ်များရရှိနိုင်ပါစေလို့ဆန္ဒပြုပါတယ်နော်ဒါပါပဲကွယ်ကျေးဇူးများတင်ပါတယ်အကဲဟုတ်ကဲ့ကိုရည်လေးပြောပြပါဦးခင်ဗျာရေးချင်ပါလေတော့အားလုံးမင်္ဂလာပါဗျာအခုညီမတို့စင်မြင့်မော်ကိုအခုဂုံယူရတဲ့ညီလေးညီမတွေရောက်ရှိလို့လာပြီအဲ့တော့ညီလေးတို့ညီမလေးတို့အတွက်လည်းရင်ခုန်တယ်လို့အခုလည်းတအားရင်ခုန်တယ်ညီလေးညီမလေးရဲ့ရှင်ပြိုင်မှုကိုလည်းတအားစိတ်ဝင်စားတယ်တအားကိုလည်းကြည့်ကြပါတယ်ကျွန်တော်နဲ့အတူတူလည်းဒီပြည်လုံးအပြည့်အကြီးအလုံးလည်းကြည့်ကြနေမယ်မျှော်လင့်နေမယ်လို့လည်းထင်ပါတယ်ခင်ဗျာအဲ့တော့အခုဂုံယူရတဲ့ညီညီမတွေဖြစ်ပါတယ်လို့အခုဆုတောင်းပေးပါတယ်ကျေးဇူးများဒီမှာကိုရလေဟုတ်ကဲ့ဆက်လို့ပြီးတော့ကိုမျိုးကျော်ပြောပေးပါဦးခင်ဗျာအားလုံးမင်္ဂလာပါအ
အရန်တော့အံ့အံ့ဩသွားပါတယ်ဘာဖြစ်လို့လဲဆိုတော့ယောက်ျားလေးတွေအရန်နေချောနေလို့လေအရင်တွေ့ခဲ့ဘူးတဲ့ယောက်ျားလေးနဲ့တိတ်မတူတော့တယ်လို့ပဲအဲ့တော့အဓိကပြောချင်တာကတော့အဲ့လောက်ပြင်ဆင်ထားပြီဆိုကြရတော့ဒီကိုယ့်ရဲ့ performance ကိုယ့်ရဲ့ဒီတခြင်းဆိုတဲ့အပေါ်မှာအကုန်လုံးကိုလည်းပြင်ဆင်ထားပြီးလောက်ပြီးလို့လည်းယုံကြည်ပါတယ်ပြီးတော့ဒီပေါ်မှာဒီလိုရောက်နေပြီဆိုတာကိုယ့်စီမှာသူများနဲ့မတူတဲ့ဒီပရိသတ်ကိုခြားပြပြောပြနိုင်တဲ့ဟာလေးကိုယ့်စီတယောက်ချင်းစီမှာရှိနေလို့ပဲဒီကိုရောက်နေတာပါအဲ့တော့အဲ့ဒါလေးတွေကိုထုတ်ပြကြပါအကိုကတော့ပွဲကြီးပြိသက်နေနဲ့အားပေးနေမယ်ကျေးဇူးတင်ပါတယ်အဲ့ဒါပြောချင်โอเคกูပြောကြကျေးဇူးများတင်ပါတယ်ဟုတ်ကဲ့မတင်စာပြောပြပါအောင်ဗျာအေးမောင်လေးတို့ညီမလေးတို့အားလုံးမင်္ဂလာပါအားလုံးမြင်ရတာအရင်ထက်ယောက်ျားလေးတွေကပူပူပြီးတော့ကိုမျိုးကျော်ပြောတယ်လို့ပူလှလာတယ်လို့ချောပြီးသားချစ်စရာကောင်းပြီးသားညီမလေးတွေကလည်းအရင်ထက်ပူပြီးလှလာတာတွေ့ရတယ်အခုမတို့ဒီအားတော့ရွေးတဲ့အခါမှာစောစောအင်္ဂပြောရတဲ့အထက်မှာပါသွားပြီးပြိုင်ကြရမယ်အတန်နဲ့ပြိုင်ကြမယ်အတန်နဲ့ပြိုင်ရင်းတဲ့တစ်ဆက်ထဲမှာပဲကိုနေဟန်ပန်းအမှုရာပရိသတ်ပေါ်မှာထားတဲ့ချက်ချင်းမြတ်တာပြခြင်းအားလုံးပေါ့နော်စူပေါင်းပြီးတော့မှပြိုင်ကြရမှာဖြစ်တဲ့အတွက်ကြောင့်ညီမလေးတို့မောင်လေးတို့အားလုံးကိုစားမှရင်ခုန်နေဂုံလဲဂုံယူတယ်ဒီနေ့ဒီအချိန်တွေဟာအမှတ်ရစရာနေ့တွေအများကြီးတဲ့ကတနေ့လည်းဖြစ်တယ်ဆိုတော့ပထမဦးဆုံးနေ့ဆိုပေမဲ့အာတုံခွန်ဆိုင်စပြီးတော့ပြေးနိုင်ပါစေလို့မဒီနေရာကနေဆူတောင်းပေးရနော်ကျေးဇူးတင်ပါတယ်မတင်စာဟုတ်ကဲ့တိုင်းမြောင်းအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒါတော့ညီတို့ညီမတို့လည်းအရန်ကိုစိတ်လှုပ်ရှားနေပြီလို့ထင်ပါတယ်ဒါကြောင့်အခုချိန်ရင်ထဲမှာဘယ်လိုတွေခံစားနေရတယ်ဆိုတာကိုအားလုံးရဲ့ကိုစားလေးဟိုပြောပြဖို့တောင်းဆိုချင်ပါတယ်အဲ့တော့ယောက်ျားလေးရဲ့ကိုစားကြီးလေးစွန့်ပြအောင်ပြောပြပါအောင်ဗျာဟုတ်ကဲ့အခုလိုပေါ့နော်ကျွန်တော်တို့ဒီလိုမိုးတွေလည်းရမ်းရွာနေကြရတယ်လို့ကျွန်တော်မောင်နှမ17ယောက်လုံးကိုအများကြီးလာပြီးအားပေးအတွက်အတိုင်းမသိပထမအောင်ဆုံးဖြစ်ဟိုတကယ်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကျွန်တော်တို့မောင်နှမတွေလည်းဒီနေ့အစွမ်းကုန်ပေါ့နော်ကျွန်တော်တို့ဟိုတတိနာလေတဲ့ပညာတွေအားစပါပေါ့နော်ကျွန်တော်အကုန်လုံးသိသိချာချာလေးကျွန်တော်တို့ဖြိုးပြီးပေးသွားပါမယ်လို့ကျွန်တော်တို့ဒီကနေဟောတန်နေတန်ချပေးပါဗျာအားလုံးတကယ်ကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်အဲ့တော့မိန်းကလေးတွေအားလုံးကိုစားညီမလေးငွေစလိုင်းပြောပေးပါအောင်ဗျာဟုတ်အားလုံးပဲမင်္ဂလာပါဒါကတော့ညီမတို့ top 11မောင်နှမတွေဖြစ်ပါတယ်ညီမတို့ဒီ first live တွေပေါ့နော်အရန်ကိုပင်ပန်းပြီးတော့အရန်ကိုပဲကြိုးစားပြီးတော့ပြင်ဆင်ပါတယ်အဲ့ဒီအတွက်အားလုံးကိုညီမတို့လည်းပေါ့နော်ကျေနပ်နိုင်တဲ့ခွန်အားလေးနဲ့အဲတင်ဆက်နိုင်မယ်လို့ညီမတို့မျှော်လင့်ပါတယ်ညီမတို့ရဲ့ကြိုးစားမှုလေးကိုအသိမှတ်ပြုရဆိုရင်အားပေးကြပါဦးလို့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ညီတို့ညီမတို့ပရိသတ်များခင်ဗျာဒီနေ့ကတော့မြန်မာ Idol Season 3ရဲ့ပထမဆုံး live ထုတ်လွှင့်နေနေဖြစ်ပါတယ်။ဒါကြောင့်လည်းပြိုင်ပွဲနေအားလုံးရင်ခုန်စိတ်လှုပ်ရှားနေကြပါတယ်။အခုဆက်လက်ပြီးတော့ပြိုင်ပွဲဝင်တွေရဲ့ voting နံပါတ်တွေကိုပရိသတ်တွေသိရှိနိုင်ဖို့အတွက်ပြန်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ Voting number 1 Nan Shui Yi. Voting number 2 Swan Jiao. Voting number 3 Nilan.Voting number 4, Ngui Zin Lai. Voting number 5, No Jess. Voting number 6, Mei Madi. Voting number 7, Pyo Miao. Voting number 8, Jay Pyo. Voting number 9, Zor Ji.Voting number 10, Nikan Minthi. She the last, but not least. Voting number 11, Chan Yin Mong Chu. Okay, ba. Dine, Myanmar Idol Season 3 ba. Vote be yame pounzan ne patta be yo. Jano, shin pya be jimare kamiya. Vote be yame pounzan ga ro. Go chai ne tate, Jain mo ye, voting number ko matta ta be yo.7 လေးလုံး777 70ကို SMS ပေးပို့အောင်မှာပဲဖြစ်ပါတယ်။ Already phone တစ်မျိုးတည်းနဲ့သာ SMS ပေးပို့နိုင်မှာဖြစ်ပါတယ်။ SMS အရေးအတွက်ဆောင်ရွက်ကန့်သတ်ရှိပေးပို့နိုင်ပါတယ်။ဒါပြင်ဒီနှစ်အတွက်တူတူကြကြစီစဉ်ထားတဲ့
MMTV Myanmar Idol application ကနေလည်းပို့ပေးနိုင်ပါတယ် MMTV Myanmar Idol application ကနေပို့ပေးမယ်ဆိုလို့ရှိရင်တော့ 3 vote ပေးခွင့်ရမှာရှိပါတယ်ပို့ပေးရမယ့်ပုံစံကတော့ကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်3ဦးကိုပို့ပေးနိုင်မှာဖြစ်ပါတယ်ဒါ့အပြင်ကိုပေးမယ့်ပြိုင်ပွဲဝင်3ဦးကို2ဦးလျင် vote တစ်ခုတည်းသာပေးလို့ရမှာဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်2ဦးတည်းကို3 vote ပေးလို့ရမှာမဟုတ်ပါဘူးအဲ့တော့ကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်3ဦးကို2 vote စီပေးလို့ရပါမယ်2ဦးတည်းကို3 vote ပေးလို့မရပါဘူးဒါကြောင့် vote အနည်းဆုံးပြိုင်ပွဲဝင်တွေထိုင်ရတဲ့ bottom 3မှာကိုအကြိုက်ဆုံးပြိုင်ပွဲဝင်3ဦးကိုမထိုင်ခြင်းစင်ဘူးဆိုလို့ရှိရင်တော့MNGV မြန်မာအလို application ကနေပို့ပေးပြီးတော့ကဲတင်လို့ရပါတယ်ပို့ပေးရမယ့်ပုံစံနဲ့ပြိုင်ပွဲဝင်တွေရဲ့ဗိုလ်တင်နံပါတ်တွေကိုပရိသတ်တွေအားလုံးသိရှိသွားပြီဆိုတော့ကိုချိုင်းနဲ့တက်တဲ့ပြိုင်ပွဲဝင်ရဲ့ဗိုလ်တင်နံပါတ်ကိုမှတ်သားထားပြီးတော့ပို့ပေးနိုင်ပါတယ်ခင်ဗျာဒီတစ်ပတ်မှာပြိုင်ပွဲဝင်တွေရှင်ပြန်ရမယ်တခြင်းအမျိုးအစားကတော့သူတို့ဘုရားမှာ idol ဖြစ်ခဲ့တဲ့အဆိုတော်ရဲ့တခြင်းနဲ့သီဆိုရှင်ပြန်ရမှာပဲဖြစ်ပါတယ်ဒါကြောင့်ဘယ်ပြိုင်ပွဲဝင်ကဘယ်တေးတန်ရှင်ကို idol ဖြစ်နေမလဲဘလို့တချင်းမျိုးနဲ့ရှင်ပြိုင်ကြမလဲဆိုတာကိုမကြခင်မြင်တွေ့ရတော့မှာပဲဖြစ်ပါတယ်ကျွန်တော်ခဏနေပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဒီစီစဉ်ကိုတိုက်တက်စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ်။ဒီစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။မြမမျိုးသမီးတွေဟာမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြရလေ။ပြဿနာစံသားတွေတစ်ခုလုံးကဖျက်ခမှန်းနေကြတယ်။ဇနီးချင်းချင်းကင်းလို့ပြီးတယ်။ပန်တီးဇနီးကိုအမိကနေကြားထုတ်ပေးပေးတယ်။ပန်တီးဇနီးပုံစံတော့ပြလာတာပဲ။ကမ္ဘာ့ဖလားဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင့်။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu application ကို *555# ကိုခေါ်ဆိုပြီး download ကြရလိုက်ရ။နှကံပူပူလေးအတွက်ပေါဒါလိုအထီးတွေ့ခံစားမှုအသစ် Maybelline New York ရဲ့ Color Sensational Powder Matte ပေါဒါသားသိပ်သည်းမှုမဆကြောင်းအတောက်ပါဆုံး matte အရောင်ထွက်အားပြောင်းဝမုံပါဝင်လို့ပိုသားလေးလိုနူးညံ့ပေါ်ပါတယ် Maybelline ရဲ့ Powder Matte အသစ်ပျော်ပျော်မပျော်ပျော်ကြိုက်လို့ဖြစ်ဖြစ်တော့ဖြစ်ကြရတယ်ရက်တော့တိုင်းအသေးကိုပျက်စီးစေတာအမှန်ပါ Livolin 4ကအသေးပုံမှန်အလုပ်လုပ်စီအားဖြစ်ပြီးပါတယ်အင့်အသေးကို Livolin 4နဲ့ပြင်နေလို့ဒါမှဘဝကိုကျန်းကျန်းမာမာနဲ့ဆက်သွားနိုင်တယ်Mega we care ဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနာယူချိန်လေးပါမိမကလေးကဆူလိုက်လားညံအောင်ထိမ့်မအောင်ကွာစိတ်ညစ်ပါတယ်ဒီကလေးရဲ့နေတော့ညံအောင်ဘယ်လိုလုပ်ရမလဲမသိတော့ပါဘူးကလေးတန်မကြတော့ပါဟုတ်ပါရဲ့မြန်မြန်သွားကြည့်မှာပဲဩသူတို့ City Home နဲ့တွေ့သွားတာကို City Home Spray မွေးရရဲ့ညင်ညောင်းမှုကဘာနဲ့မှမရှင်းနိုင်တော့ဘူးလေမင်းမရှိပဲအိတ်ဆက်ဖို့မဖြစ်နိုင်လို့ပါစွတီယိုစပရိန်ငွေရမမရအလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချင်မရအဝိရှော်တာအချိန်အရန်ပေးရတာပဲတညံ့လုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ကြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆင့်မြင့်နည်းပညာဆန်းနေကြောင်းအစွန်းတင်နာမြောက်ချက်ချင်းဖယ်ရှားနိုင်တယ်လေတညံ့လုံးစင်တတ်တယ်လို့ပဲဒီဒီဇွန်းလေးနဲ့အစွန်းတင်နာမြောက်ဖယ်ရှားနိုင်တယ် area နဲ့လျှော်ရင်အရန်မြန်တယ်စက်ပြစိမ့်မှုလက်နဲ့ပုတ်ဖို့မလိုတော့ဘူးအခုဆိုသမီးနဲ့အတူအင်စာတွေကူးလုပ်ပေးနိုင်ပြီလေဝေါရောင်းကြရအဲ့မခံနဲ့Idiot ဆိုဆန်အတင်းဖြစ်တုံးဖြတ်တာရောမိတ်ကပ်တွေကအကုန်ပြတ်မသွားဘူးဂန်နီယံမစ်ဆလာဝါတာမှာပါတဲ့မော်လီကျူးလေးတွေကကံလိုက်လို့ဆွဲငင်နေတာကြောင့်မိတ်ကပ်တွေကိုဖိတုံးဖို့ဆွဲကြမလို့ပဲတန့်စင်ပြီးပါတယ်ကျဲမဆိုပြီးတဲ့အသားရည်တွေနဲ့ပေါ့ဂန်နီယံမစ်ဆလာဝါတာအသည့် EC စီစဉ်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ် EC စီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်
မြန်မာအရောစီဇန်3တိုက်ရိုက်ထောက်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကိုဘူဝါမှာ idol ဖြစ်ခဲ့တဲ့ဒေသန်ရှင်ရဲ့တခြင်းနဲ့ပထမဦးဆုံးရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကတော့နန်းရွှေပဲဖြစ်ပါရခင်ဗျာမင်္ဂလာပါရှင်ညီမနာမည်ကတော့နန်းရွှေလို့ခေါ်ပါတယ်လူပေါင်းတောင်းချီတရားညီမဒီလိုနေရာရောက်ဖို့တော့ညီမစူးစမ်းခဲ့ရတာဖြစ်တဲ့အတွက်ဟိုအရန်ပင်ပန်းခဲ့တယ်ပေါ့နော်အခုဒီလိုအခုနေညီမရောက်ခင်ရတဲ့အတွက်လည်းအရန်အိမ်မက်လို့ပဲညီမခံစားနေရတယ်မန္တိခင်စောရဲ့တခြင်းလေးတစ်ပုဒ်ကိုညီမရွေးချယ်တာပါတယ်ညီမက Blue Jazz R&B အဲ့လိုမျိုးတင်းတဲ့ကြိုက်တဲ့ဖြစ်တဲ့အတွက်ကိုလည်းရင်းနေပြီသားကိုလည်းအရန်ကြိုက်တယ်ကိုယ့်ရဲ့ idol ရဲ့တခြင်းဖြစ်တဲ့အတွက်ညီမအဲ့တခြင်းလေးကိုယူလာပါတယ်ဟုတ်ဒီ first week မှာတချင်းရဲ့ scale တွေသွားတဲ့ note တွေအပြောင်းလဲတွေမှာ तू ကတော်တော်ကြီးကို control လုပ်နိုင်တဲ့ခလေးဖြစ်တဲ့အတွက်ကြောင့်မလို့ तू ကဒီတချင်းကို तू ရွေးချယ်ထားတဲ့အခါမှာသူ့အတွက်တော့မှန်ကန်တယ်လို့ကျမထင်ပါတယ်ညီမကအရင်တော့ကတော့ဟိုတကယ်တာမန်မင်းကလေးတောက်ပေါ့နော်အိမ်ပြင်လည်းတိတ်မဖက်ပြဖို့အထဲမှာပဲနေဖြစ်တယ်အခုတော့ညီချင်းမရှိဘူးဒါပေမဲ့တကယ်အခုကိုလုံးကြီးရဲ့အလုပ်ကဟိုပြိတ္တအများကြီးအချစ်ခင်မှုလိုချင်တာဖြစ်နေတဲ့အတွက်ပြီးတော့ကိုကလည်း finalist ဖြစ်လာပြီဖြစ်တဲ့အတွက်ညီမဒီတက်ပို့ပြီးတော့အိုက်အားငယ်လေးတွေအကုန်လုံးဖြောက်ပါမယ်ဖြောက်ပြီးတော့ညီမဖြစ်ချင်တဲ့လမ်းကိုတက်မမယ်ယုံကြည်နဲ့ရအောင်ဖြောက်ပါမယ်10 range ဆက်လက်ကျယ်တယ်အတန်အနှိမ့်တကယ်လိုးတုံးနဲ့တကယ် high pitch ကြီးကတော့တော်တော်လေးကိုကစားထားတာဖြစ်တဲ့အတွက်ဒီချင်းမှာမှတ်မလို့သူ့ရဲ့စိတ်အာရုံကိုတော်တော်လေးစူးစီးပြီးတော့အကောင်းဆုံးဒီဆိုနိုင်မှာတော့သူဒီချင်းကိုပြိတ္တရင်ထဲရောက်လိမ့်မယ်လို့တော့ကျွန်တော်ထင်ပါဗျညီမရဲ့ idol အကြိုက်ကညီမအကြိုက်နေတာထပ်ပြီးကြာနေရှင်သူရဲ့သူသွားတဲ့ music ပုံစံတွေကညီမအရင်စိုက်တဲ့ပုံစံတွေဖြစ်နေတဲ့အတွက်ညီမတို့အဲ့လိုတကူတကရဲ့အဲ့လိုမျိုးလေ့ကျင့်ကြရမလို့ပေါ့နော်ဒီတခြင်းကိုညီမစိုက်တဲ့တခြင်းကိုသူတဲ့ကအကျော်ကြောင်းဆုံးပေါ့နော်ပြိဿနာရဲ့ရောက်ပြီးသားတခြင်းတပုတ်ကိုညီမအခုအကောင်းဆုံး arrangement ပြောင်းပြီးတော့ညီမဆိုပြမှာပါကိုယူပါရည်ပါလေအမတန်မှကောင်းပါတယ်ဟုတ်ကဲ့ဒိုင်နေရဲ့စကားသံနားထောင်ကြပါတယ်အဲ့တော့မတင်စားပထမဆုံးပြောပြပါဦးဗျာ
အဖွင့်ရတာအရန်ကိုလှသွားပြီညီမလေးအမညီမလေးတို့အားလုံးကိုမတို့အားလုံးကရန်မျှော်လင့်ပြီးတော့ရွေးခဲ့ကြတာပေါ့နော်ဆိုတော့ဒီနေ့မှမတို့အများကြီးမျှော်လင့်ထားတယ်ဆိုတော့ညီမလေးကဒီသချင်းကမလွယ်တဲ့သချင်းဖြစ်တယ်လေအားလုံးလည်းသိပါတယ်ဒီသချင်းကိုညီမလေးကရွေးချယ်မှုမှန်ကန်တယ်လို့မှပြောစင်တယ်ဆိုသွားတဲ့ခါမှလည်းညီမလေးကဒီသချင်းကိုပိုင်ပိုင်နိုင်နိုင်နဲ့ဆိုသွားတယ်လို့မှမြင်တယ်လိုအပ်ချက်အနည်းချင်းလေးတွေရှိတာ intro ပထမဆုံးပိုက်မှာပဲကြားပါတယ်ဒါပေမဲ့ညီမလေးအမမျှော်လင့်ထားတာအတွက်ကိုစိတ်ကြည်နဲ့အောင်ဖြစ်စေရညီမလေးအမရန်ဝန်းတာတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်မတ်တစ္စာအန်ကေပြောပြပါဦးခင်ဗျာပထမဆုံးသချင်းဖြစ်နေတဲ့အခါကျတော့ sound system လေးလည်းတမျိုးလေးချိန်ရတွေ့ရတာဆဆချင်းမှာ music နည်းနည်းများနေတယ်ကွယ် bass အတန်လေးတွေဟို bass drum အတန်လေးတွေ tom tom အတန်လေးတွေเนเนญาณนี่แหละตะมี้อ่ะซ่าอ่ะแหละกวยโหเบตันนี่เนี่ยตูซ่าอ่ะโหเนาะตะมี้รู้โซได้คามาแล้วไส้ดิไม่หลุช้าเว้ยเนี่ยไส้ชั้นๆตาๆเอ๊ะๆยิงๆนี่สนใจอยากบาสิโหลเลยสนะปิมิธนาอังเกรุยินเนี่ยมาท้าบาได้เนาะเอออะซ่าเลมาไอ้หลุเลบาเว้ยนาวตะพี้ๆเนี่ยอะตอเลนวินโชลาบาได้ตะมี้อะยาตาตุ่ยลาเลยลิพี่น้องตะมี้โซได้อะคามาตะชิ้นบ่มา music ပေါ်မှာအသက်ပါဝင်ထည့်ပြီးတော့မှအလှူရှားလေးတွေနဲ့အမူအရာလေးတွေနဲ့သွားလိုက်တာဟာအင်မတန်ကြည့်လို့ကောင်းပါတယ်သင့်တော်ပါတယ်နားထောင်လို့ကောင်းပါတယ်တမီးရယ်နော်တခါတလေပထမဆုံးဆိုရတဲ့အခြေအနေလေးမို့လို့နည်းနည်းရော့တဲ့အတန်လေးတွေတော့အငယ်သတိထားမိတာပေါ့နော်နော်သူ့ရဲ့နှုတ်လေးတွေပေါ့နော်ဒါကတော့တမီးဆက်လက်ပြီးတော့စူးစမ်းပြုပြင်နိုင်မှုကိုဘုဒ္ဓတာပေးတာပါဘုဒ္ဓတာပြောတာပါเนาะသမီးကောင်းပါလေเนาะသမီးဟာခေသူမဟုတ်လို့အံကေရလဲပြောထားပြီးသားပါထပ်ပြီးတော့လဲပြောပါလေတော်ပါတယ်เนาะโอเคကျေးဇူးပါအံကေဘုမျိုးကြောင့်ပြောပြပါဦးခင်ဗျာအခုဆိုရဲတချင်းကိုအခုနားထောင်လိုက်ရတာကျွန်တော်စိတ်ထဲမှာပျော်ပျော်ရွှင်မှုကိုရတယ်အဲ့တော့ဒီဟာကိုကြည့်နေတဲ့ပရိသတ်ကလည်းအဲ့ဒီခံစားချက်ကိုရမယ်လို့ကျွန်တော်ဟိုထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဆိုရဲအဆိုရှင်ကိုရိုင်း၌ကသူဒီသချင်းကိုတကယ်ကိုပိုင်ပိုင်နိုင်နိုင်ပျော်ပျော်ရွှင်ရွှင်နဲ့သူအရန်ဆိုပြခြင်းနေတဲ့စေတနာအပြည့်ထည့်ထားတယ်လို့လည်းဟိုစိတ်ထဲမှာခံစားရပါတယ်ကောင်းပါတယ်ညီမကျေးဇူးပါကိုပြောချောက်ဟုတ်ကဲ့ကိုရင်လေးပြောပြပါဦးဗျာညီမလေးဆိုတော့တာတတော်ကိုကောင်းပါတယ်တချို့နေရာလေးဆိုကိုဒီလိုအတန်တွေကိုကြားပြီးတော့စသိန်းအောင်ထားပါတယ်ဒီလိုအတန်မျိုးတွေဒီလိုဆိုပေါ်မျိုးတွေမကြဘူးတာလဲနည်းနည်းကြာသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ညီမလေးအဲ့လောက်တိစိုးနိုင်လိမ့်မယ်လို့လဲမထင်ထားခဲ့ဘူးရန်ကိုကောင်းပါတယ်ဟိုစသောက်ချင်းအဝင်ကတော့အကူကြီးတို့ပြောသလိုပေါ့အကူတို့ဆိုလို့ရှိရင်ဟိုဆက်ဆန်းရင်ပေါ့နော်ပထမဦးဆုံးစပြီးတော့အဲ့ဒါဆက်ဆန်းရင်လို့ခေါ်တယ်အကူတို့ကနောက်ပြီးတော့ပြောတာပေါ့အဲ့လိုမျိုးကြတော့အဲ့လိုဖြစ်တဲ့ဒါအကူလည်းကိုချင်းစားတယ်အဲ့လိုမျိုးလေစသောက်ချင်းအထွတ်မှာကြောက်ကြောက်မလေးရန်ကောင်းပါလေဗျာအခုဂုံရွေးလူဖြစ်ပါသေးလို့လည်းဆုတောင်းပါလေဟုတ်ကဲ့ကျေးဇူးပါခင်ဗျလေးဒီပါလေးပို့ပေးဖို့ပြောအောင်ခင်ဗျာဟုတ်ကဲ့ပါမြန်မာအတဲကို MMTV ကနေတိုက်ရိုက်ကြည့်ရှုနေကြတယ်မြန်မာတနိုင်ငံလုံးကပရိသတ်တွေနေနဲ့နန်းရွှေရီကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့နန်းရွှေရီဖုန်းနံပါတ်က1ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ1တခုတည်းကိုသာရိုက်နှိပ်ပြီးတော့7777777လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Already phone တစ်မျိုးတည်းနဲ့သာ SMS ပေးပို့ရမှာဖြစ်ပြီးတော့အချိန်အတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ဒါ့အပြင်ကျွန်တော်တို့ရဲ့ MMTV မြန်မာ Adult Application ကနေလည်းဗုတ်ပေးနိုင်ပါတယ်ခင်ဗျာဗုတ်ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီအထိပဲဖြစ်ပါတယ်ခင်ဗျာပြိုင်ပွဲဝင်တဦးချင်းစီရဲ့ vote အနည်းအများကိုတွက်ချက်ရမှာ SMS voting နဲ့ application voting ဒီနှစ်ခုစလုံးကိုအချိုးကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေ vote ပေးကြဖို့လိုအပ်ပါတယ်ခင်ဗျာကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ vote များများပေးဖို့မမေ့ပါနဲ့ခင်ဗျာဟုတ်ကဲ့ဒါကြောင့်နန်းရွှေကြီးကို vote ပေးခြင်းနဲ့ဆိုလို့ရှိရင်တော့နန်းရွှေကြီးရဲ့ vote number က1ပဲဖြစ်ပါတယ်ခင်ဗျာ
ကောလာဂျီပါလေဗော်ဒီမြောင်ရပါစေနောက်ထပ်ဆက်လက်ရှင်ပြိုင်မယ့်ပြိုင်ပွဲဝင်ကတော့စွန့်ပြေးအောင်ဖြစ်ပါတယ်စီဇန်2တုန်းကအတွေ့အကြုံအများကြီးရခဲ့တဲ့အလျောက်ပေါ့နော်ဒီစီဇန်3မှာပြန်ကြိုးစားမယ်ဆိုနှစ်နဲ့ချီပြီးကြိုးစားခဲ့ရတဲ့အတွက်ဒီလိုမျိုးဖြစ်လာတဲ့လက်ကိုကိုအတိုင်းမသိဝမ်းသာပါတယ် First Life Track ကိုကျွန်တော်ရေးချယ်တာတခြင်းကကိုထက်နေကြီးရဲ့အမုန်းဖွဲ့တေးပေါ့နော်ကိုထန်းနေကြီးကကျွန်တော်အတွက်လွမ်းမိုးမှုတော်တော်များခဲ့ပါတော့အဲ့တော့ 100% ယုံကြည်မှုရှိရတဲ့အတွက်ကြောင့်မို့လို့လေဒီသချင်ရွေးချယ်ဖြစ်တယ်ပြီးတော့ဒီသချင်အပေါ်မှာလည်းကျွန်တော်ဘောတော့နည်းနည်းပေါ့တချေတို့ဒီဆရာဥက္ကတို့တင်ပေးထားတဲ့ပုံစံလေးတွေနည်းနည်း version လေးနည်းနည်းပြောင်းပြီးတော့ကျွန်တော်ပြန်တုံးထားတာလေးလည်းရှိပါတယ်စိုးပုံစုံလေးနည်းနည်းလေးပြောင်းထားပါအရန်ကြီးတော့တွေ့ဖယ်သွားတဲ့ပုံစံတော့မရောက်ပါဘူးခန်းစားတတ်ဝင်မှုကအရန်အရေးကြီးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကခန်းစားတတ်ဝင်မှုကိုသူ့ကိုရဖို့အတွက်ကိုပြန်တင်ပေးရပါတယ်နောက် vocal control ကောင်းတဲ့အခါမှာသူ့ကောင်းတဲ့ပုံမှာပဲသူကပါသွားတတ်တဲ့အတွက်ကြောင့်မို့လို့သူခံစားတတ်ဝင်မှုနဲ့တော့မစုပ်ဘူးဆိုလို့ရှင်တော့သူဒီခက်ခဲကိုဖြတ်ကျော်မှုခတ်ပါလိမ့်သူ့ရဲ့အဆိုရဲ့ control ကတော့ကောင်းပါတယ်နောက်ပြီးတော့ဒီသချင်းထဲမှာ timing လေးတွေကိုကစားသွားတာလည်းတော်တော်လေးအင့်တင့်ပါတယ်ဆိုတော့ဒီအမုန်းဖွဲ့တေးဆိုရထက်နေကြည့်တဲ့သချင်းကိုသူကလိုအပ်နေတာကတော့ခုနပြောသလိုဒီအဖိဖော်လေးတွေနည်းနည်းလိုအပ်နေပါတယ်ဆိုတော့ဒါလေးတွေပြင်ဆင်နိုင်နေမယ်ဆိုလို့ကြည့်လို့ရှင်တော့ဒီပထမဆုံးအဆင့်ကိုသူကောင်းကောင်းကြော်ဖြတ်နိုင်နေမယ်လို့ထင်ပါတယ်ကျွန်တော်ဖြစ်ရှင်တဲ့ဆန္ဒဝင်နာတယောက်ဖြစ်တဲ့အချိန်မှာအာကိုတချင်းဆိုတဲ့အပေါ်မှာပြိတက်တွေလက်ခံမှုရရှိတဲ့အဆိုတော်တယောက်ဉာဏ်ပညာရှင်ကောင်းတယောက်အဲ့အဲ့ဆိုတော့ကျွန်တော်ဦးတည်ထားပါတယ်ဟုတ်စီဇန်2နဲ့လုံးဝမတူတော့တဲ့ဆွမ်းပြောင်းပေါ့ခုဒီ first live တက်တဲ့အချိန်မှာကျွန်တော်ရဲ့ပြောင်းလဲမှုလေးတွေကျွန်တော်ဆိုပြမဲ့တခြင်းပေါ်မှာလည်းအချင်းနဲ့အားရလိမ့်မယ်လို့ညွှန်လင်းမိပါတယ်ကျွန်တော်အကောင်းဆုံးကြိုးစားအတွက်အကောင်းဆုံးနေဖြစ်လာဖို့လည်းညွှန်လင်းပါတယ်So lay shin kong ni de na long na ma ni la min mi le da bom tin like va so lay dai ya re ne na chin na long da ma shin ma chin na re go han so mi ya da ကျွန်တော်ပါတယ်ညီလေးဆွဲပြအောင်ဟုတ်ကဲ့အဲ့တော့ညီလေးဒိုင်နီရဲ့စကားသံနောက်ထောင်ကြည့်ပါဦးခင်ဗျာကိုမျိုးကျော်ပထမဆုံးပြောပြပါဦးခင်ဗျာကျွန်တော်ကြည့်ရင်လည်းစိတ်အရန်မောရပါတယ်စိတ်မောရတယ်ဘာလို့ तू တဲတာလေးနေ तू အဲ့လိုဟို
လွဲချော့ဖြစ်သွားမှစိတ်ပူပြီးတော့လိုက်နာထောင်နေရတယ်ဟုတ်အဲ့တော့လွဲချော့တတ်လို့တော့မဟုတ်တော့ဘူးပြီးတော့လွဲချော့ရမယ့်နေရာလည်းမဟုတ်တော့ဘူးအဲ့တော့လေနော်ဒါပေမဲ့စိတ်ကတော့တကယ်မောရပါတယ်ကောင်းပါတယ်အရင်နေထက်အများကြီးပြောင်းသွားတာပဲသူကောင်းပါတယ်ကျေးဇူးအများကြီးတပါတယ်ကိုရောင်းပြောပြပါဦးခင်ဗျာကိုတကယ်အဲ့တော့ဖြစ်တဲ့ခြင်းတပုတ်ကိုရွေးချယ်ထားတယ်ဆိုတာပေါ်လွင်ပါတယ်ဒီလေးဆိုထားတာတကယ်ကိုတန်စင်တဲ့မူပုံမှာ performance ပုံမှာတကယ်ကိုပေါ်လွင်အောင်သူ့ဆောင်နိုင်တယ်လို့ကိုကတော့ယူဆတယ်ကျေးဇူးတင်ပါတယ်ကိုရလေးတော်ပါတယ်ကျေးဇူးပါဗျကိုလေးကျေးဇူးများတင်ပါတယ်ဘယ်နဲ့စာပြောပြပါဦးဗျမောင်လေးမောင်လေးကမြင်နေရတာလေဟိုကွန်ပျူတာမောတယ်လို့ပြောတယ်ဆိုတာဘာဖြစ်တာလဲဆိုတော့မောင်လေးကအရန်လေးစိတ်လှုပ်ရှားမှုများနေရလေအရန်နှစ်ထားပါတော့ဒါကိုလှုပ်တဲ့လှုပ်တစ်ခုပုံမှာနှစ်မြုပ်ထားရဲဆိုတာကောင်းပါတယ်အရန်ကောင်းတဲ့ကိစ္စတစ်ခုပါเนาะဒါပေမဲ့လိုရာထက်ပိုတဲ့ခါကျရင်လေမောင်လေးဒါဖြောပြေတင်ဆက်ရှင်ပြိုင်တဲ့အပေါ်မှာနည်းနည်းလေးတော့မှအမဟိုအနောက်ရှက်မဖြစ်စေချင်ဘူးဆိုတော့ခါကျအဲ့ဒါလေးနည်းနည်းလေးရှော့เนาะမောင်လေးသိလားအခုဒီနေ့မောင်လေးဒီသချင်းနဲ့ရှင်ပြိုင်တာကအယမန်နဲ့မောင်လေးအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ပိုင်ပိုင်နိုင်နိုင်ဆိုးနိုင်တာကိုလည်းအမတွေ့တယ်။အမမျှော်လင့်ထားတာထက်ကိုပိုပြီးတော့အမရနေတယ်မောင်လေးဒီနေ့ဖြောပြမှုမှလေးကျေးဇူးတင်ပါတယ်။အယံဝမ်းတာတယ်မောင်လေးဟုတ်ကျေးဇူးတင်ပါတယ်ဗျ။ဟုတ်ကဲ့ကျေးဇူးပါမတည်စားပါဘူး။ဟုတ်ကဲ့အကယ်ပြောပြပါဦးခင်ဗျာ။အေးတားတော့သမီးတို့17ရောက်နော်17ရောက်ဟာဒီကလေးဘာဥပမာလေးနဲ့ပြောချင်းလဲဆိုလို့ရှိရင်မင်းတို့အဲမီတာ1100ကို17ရောက်စလုံးကအပြေးပြိုင်ရတာပဲ။အရင်ပန်းဝင်နိုင်တဲ့လူကတော့ trophy ရမှာပဲเนาะအဲ့လိုအပြေးပြိုင်နေတဲ့နေရာမှာမင်းဟာဂျိုင်းနေခလုတ်တွေဓာတ်တွေကိုမင်းတက်နေမိလို့မဖြစ်ဘူးဟုတ်ကဲ့ပါဗျာဂျိုင်းကိုတက်နေမိမင်းဂျိုင်းနေခလုတ်ဟိုမှာလဲကြလိမ့်မယ်ဟုတ်လားမင်းဆိုနေရင်ဆိုနေနေအန်ကယ်ကြည့်ရတဲ့ခါမှာဘာတွားတွေ့လဲဆိုတော့မောင်ဖိုးထောင်သူစားပြီးတော့ပြစ်ချထားတဲ့ငပြောကုံကိုမင်းဟာတက်နေမိတော့မလို့ဒါပေမဲ့မင်းဟာခုံကျော်ပြီးတော့မှပြေးသွားတယ်ကျေးဇူးတင်ပါတယ်။ဒီကုတ်ကုတ်ကို safe လုပ်လိုက်။ကျေးဇူးတင်ပါတယ်ဗျာ။ဆိုတာတော်ပါတယ်။ကျေးဇူးတင်ပါတယ်။အငယ်ကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်ဗျာ။အပီလူတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ဗျာ။အငယ်ကျေးဇူးများတင်ပါတယ်။ဒါတွေအားလုံးကျေးဇူးများတင်ပါတယ်။ဟုတ်ကဲ့ညီလေးဖို့ပေးဖို့ပြော။ဟုတ်ကဲ့ပါ။မြန်မာအတယ်ကိုချစ်ရှုအပ်နေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေအနေနဲ့စံပြောင်းကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့စံပြောင်းရဲ့ဖုန်းနံပါတ်က2ဖြစ်ပါတယ်ခင်ဗျာ။အင်္ဂလိပ်ကနေဒုတခုတည်းကိုသာရိုက်နှိပ်ပြီးတော့ SMS 77777 လေးလုံးစီကိုလိုက်မှုပြီးတော့ပေးပို့အောင်မှာပဲဖြစ်ပါတယ်ခင်ဗျာ။ Or you do phone တမျိုးတင်းနဲ့သာ SMS ပေးပို့အောင်မှာဖြစ်ပြီးတော့အဆောင်အရေအကန့်အသတ်မရှိပေးပို့နိုင်ပါတယ်ခင်ဗျာ။ဒါ့အပြင် MMTV မြန်မာ Adult Application ကနေလည်းဖုတ်ပေးနိုင်ပါတယ်ခင်ဗျာ။ဒါကြောင့်စွန်ပြောင်ရဲ့ဒီဆိုရှင်ပြိုင်မှုကိုကြိုက်နှစ်သက်တယ်ဆိုရင်တော့စွန်ပြောင်ရဲ့ဗုဒ္ဓနံပါတ်က2ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအဲ့တော့ခဏနေရင်တော့နီလန်းရဲ့တီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာအီစီစင်ကို official telecom sponsor အဖြစ် Oriduma ကိုညီပံ့ပိုးပေးပါတယ်အီစီစင်ကို title sponsor ဖြစ် Pantima ကိုညီပံ့ပိုးပေးပါတယ်ကမ္ဘာ့ဖလားဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ပွဲ။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download ကြရတယ်ယာ။လုတ်တွေမပြီးတော့တမင်းကိုအင်စာကူကြည့်ပေးချိန်မရအောင်အဝိရောတာအချိန်အရန်ပေးရတာပဲတညလုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ကျောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆွေမြင့်နည်းပညာဆန်းနေကြောင်းအစွန်းတင်းနံမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိမ့်တတ်တယ်လို့ပဲဒီဒီစွန်းလေးနဲ့အစွန်းတင်းနံမြောက်ဖယ်ရှားနိုင်နေ area နဲ့လျှော်ရင်အရန်မြန်လေစပ်ပြစိမ့်မှုလက်နဲ့ပုံဖို့မလိုတော့ဘူးအခုဆိုတမင်းနဲ့အတူအင်စာတွေကူလုတ်ပေးနိုင်ပြီလေ wow ရောင်းရတွေကအမှန်ခံမယ် area ဒီစွန်းဆန်းမာရီချင်းအားလုံးရှိကြလို့ဘောက်တွေလည်းရှိနေပါလား
တချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထက်ပိုကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုအားလုံးညနေခင်းများထက်ကအေးချမ်းရင်များတွေဝေးသောရေပန်းမမောပန်းဘူးလမ်းချမ်းများပြတ်တန်းလို့ပွားလဲဝေးသောရေပန်းလုံသားတဲ့မိုးစံများပတ်ဖြန်းသလိုအဆုံးပြေစေမဲ့ဝေးသောကြည်လာမြမမျိုးသမီးတွေကမိမတို့ပုံစံလုံးဆိုသလိုစံကေတာတမိုးချကြတယ်လေပြဿနာစံသားတွေတစ်ခုလုံးကခဏခဏပြောင်းနေတာသတင်းချက်ချင်းကိလို့ပြီးတယ်ပန်တီသတင်းကိုအမိကနေကြားထုတ်ပြန်ပေးတယ်ပန်တီသတင်းပုံစံတော့ပြလာတာလေ Make it happen Maybelline New York ရဲ့ Fit Me Matte Flawless Foundation နဲ့ဆိုအသားရောင်နဲ့အသားရည်တွေပါတစ်ထပ်ထည့်ကြပြီးရယ်ပြောင်းတယ်လို့မေးပေးပြီးအစီအုပ်ထင်းမင်းလို့တဘောအလောက်ရရှိတယ်အခုဆိုရေးချင်စရာဆရာမရှိလို့ Fit Me နဲ့ဘောအလောက်ပုံဆောင်လိုက်ပါ Make it happen Maybelline New YorkEC Singo official telecom sponsor အဖြစ် Oriduma ကိုညီပံ့ပိုးပေးပါတယ်။ EC Singo title sponsor အဖြစ် Pantima ကိုညီပံ့ပိုးပေးပါတယ်။မြန်မာ Idol Season 3 diet ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။အခုနောက်ထပ်တစ်ယောက်ရဲ့သီဆိုရှင်ပြိုင်မှုတွေကိုအားလုံးစောင့်မျှော်နေမယ်လို့ယုံကြည်ပါတယ်။နီလန်းရဲ့သီဆိုရှင်ပြိုင်မှုဖြစ်ပါတယ်ခင်ဗျာ။ Okay, ညီမနာမည်ကနီလန်းဖြစ်ပါတယ်။ဟိုဇာတိကတော့ဟာခါပေါ့နော်။အဒီ top finalist တွေကိုရောက်လာတာပေါ့နော်။အတိုင်းမသိဝမ်းသာပါတယ်။ Okay.ဒီတိုင်းနေတော့ AA77 နေတတ်တယ်ဒါပေမဲ့သူများတွေကစကားလာပြောရင်ပြုံပြုံလေးပဲပြန်ပြောတတ်တယ်ပျော်ပျော်နေတတ်ပါတယ်ဒီလည်းအရင်သဘောကျခဲ့တဲ့ကွဲ idol ကတော့မဆုံတင်ပေါ့နော်မဆုံတင်ပါသူ့လူမျိုးပေါ့နော်အောင်မြင်ခြင်းနဲ့သူ့ရဲ့တခြင်းကိုဆိုရတော့မယ်ဆိုတော့အရင်ပျော်တယ်ပေါ့ဟုတ် Cherry မျိုးတခြင်းမှာမဆုံတင်ရဲ့ဆိုထားတဲ့ပုံစံနဲ့နည်းနည်းမတူအောင်ပေါ့နော်နီလန်းရဲ့ပုံစံပေါက်သွားအောင်နည်းနည်း version လေးပြောင်းထားတယ်အဲ့ဒါလေးကိုတခြားကျင့်ထားရမယ်ပေါ့နော်အခုလည်းတိတ်မရသေးဘူးဒီ show ကလည်းတင်သေးရယ်ပေါ့နော်or အပိုင်းလေးရှိရပြီးတော့ pure vibration လေးလည်းရှိအဲ့ဒါလည်းတိတ်မတက်သေးဘူးအားလေးကိုစူးစားပြီးတော့ဟုတ်ချပြသွားမှာပါဟုတ်နီလန်းရဲ့အတန်လေးကကျတော့ချိုတဲ့အတန်လေးပါရှိပါတယ်ဒါပေမဲ့ तू ကဆုံးသင်းပါနဲ့မတူဘဲနဲ့တမူထူးခြားတဲ့ဟန်လေးနဲ့သူဒီတချင်းလေးကိုသူဆိုထားပါတယ်။ Now high pitch ကိုဆိုတဲ့အခါမှာသူကကီးအနေရနေပြီးတော့အနေလည်းပါတယ်အမြင်လည်းပါတဲ့အခါမှာသူ့အတွက် control လုပ်ဖို့နည်းနည်းခက်ပါတယ်။အဲ့အတွက်သူအများကြီးစူးစမ်းထားရပါတယ်။အခုချိန်ထိတော့ကျမတို့သူ့ကိုကြည့်တဲ့အခါမှာဒီနေ့တည်းသူစူးစမ်းအထောက်မှုကျမတို့အားရကျေနပ်မှုရှိပါတယ်။ဟိုဒေတာနဲ့လိုက်ဖက်တဲ့တချင်းကိုလည်းသူရွေးထားတဲ့အတွက်သူ့စိတ်ထဲမှာဒီတချင်းနဲ့ပတ်သက်ပြီးတော့ခံစားတမ်းဝင်မှုကတော့ပြည့်စုံတယ်။အဲ့အတွက်သူဒီနေ့မှလည်းအကောင်းဆုံးသူလုပ်ပြသွားနိုင်တယ်။ဒီပြိုင်ပွဲမှာလည်းဒီတချင်းလေးနဲ့သူကောင်းကောင်းဖျက်ချော်လိုက်နိုင်မိမယ်လို့ကျွန်တော်ထင်ပါတယ်။အများကြီးစူးစမ်းထားတယ်။ဒီတချင်းလေးကလည်းမြလင်းတို့ချင်းပြည်နယ်ကိုကူစားပြုထားတဲ့တချင်းလေးဆိုတော့နည်းနည်းတော့တာဝန်ပူကြီးသွားတာပေါ့နော်။အဲ့တော့အားသွန်ခွန်ဆိုင်မြလင်းကစူးစမ်းသွားမယ်လို့ကြေညာပါတယ်ဟုတ်။Cherry, pink, red, shiny. I feel the glow.
ပြောသွားတာပဲရန်ကောင်းပါတယ်ညီမလေးတိုင်နေရဲ့စကားသာနားထောင်ကြပါရခင်ဗျကိုရန်ရောကိုရန်လေးစပြီးပြောပြပါဦးဗျာညီမလေးကလေကားတက်တယ်လို့ပဲတဆင့်တဆင့်တဆင့်အပေါ်ရောက်ရောက်လာတယ်နော်ရန်ကောင်းပါတယ်ညီမလေးဆိုတာအတန်ထဲမှာမုတ်တီလေးအပြည့်ပါတယ်ခန်းစားချက်တွေလည်းပါတယ်မျိုးလုံးထဲမှာတော့အယုတ်တီမြင်အောင်လာတယ်ညီမလေးဆိုတာအတန်ထဲမှာအတင်ထက်တာတိတ်တော်ပါတယ်ဗျာတင်ပါတယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့မတင်စာပြောပြပါဦးဗျာမာရော်လေးညီမလေးကိုဟိုဆော့ဆော့ညီမလေးမဆိုခင်မှာပြနေရဲ့ short clip လေးမှာကြည်ကြရအောင်။အော်ဘယ်သချင်းဆိုမှမပြောခင်ကြရလေ။အော်ဟိုညီမလေးစုံသွင်းငငယ်တော့ပြန်မြင်နေရတယ်လို့ပဲလို့အမကစိတ်ထဲမှာအဲ့လိုမျိုးပဲအမကစဉ်းစားနေမိရလေ။ပြီးတော့ခါကျတော့ဟုတ်တယ်ကွန်ပျူတာလည်းထောက်ခံတယ်ဟုတ်တယ်။အဲ့ပြီးတော့ညီမလေးကစုံသွင်းရညီမလေး idol ဖြစ်တယ်ဆိုမယ်ဒီသချင်းလေးကိုဆိုတော့မသိလိုက်တယ်။ဒါသချင်းကြီးတာမှန်သွားပြီလို့။ဒါပြီးတော့ဆိုတဲ့အခါမှာလည်းညီမလေးပိုင်ပိုင်နိုင်နိုင်ဆိုတာတွေ့ရတယ်။သူကအမြင့်နဲ့အနှိမ့်နဲ့ကိုအရန်ရောထားတဲ့သချင်းဖြစ်နေရလေ။ So ညီမလေးဆိုတဲ့အခါမှာပထမဆုံးပိုက်ကလေးမှာပဲလေ။ဟိုဖွင့်ပြီးတော့ဆိုတာနည်းနည်းလေးစောတာပါ။အဲ့လိုမျိုးဖွင့်ဆိုတာအပိုပြီးချိန်တက်အောင်နောက်ပိုင်းမှာများများပိုဖွင့်ဆိုရမှာလေ။ So ညီမလေးကအစပိုင်းလေးပဲလောပြီးတော့ဖွင့်ဆိုပြီးတော့ပြန်ချုပ်သွားအတန်း။ So ကြောင်းပြန်လေးဖြစ်နေတာပေါ့နော်။အစပိုင်းမှာနည်းနည်းလေးချုပ်ထားပြီးတော့မှဖွင့်သွားဆိုအရန်အောင်ကောင်းသွားမှာ။အခုဖြောပြေးသွားတာအမညီမလေးကိုမျောလင့်ထားတာထက်ကိုပို့ပြီးတော့အကောင်းဆုံးဖြစ်အောင်ဖြောပြေးတဲ့အတွက်အမရမ်းဝမ်းတာတယ်ညီမလေးအတွက်ကိုပြီးပါရဲဟုတ်ကျေးဇူးတင်ပါရဲမတင်စာဟုတ်ကဲ့အငယ်ပြောပြပါဦးခင်ဗျာသမီးစဆူလိုက်တဲ့စလုံးအထွက်စစာချင်းအထွက်တအားကောင်းပါတယ်အငယ်ရင်ထဲမှာတအားတော်ပါတယ်အထွက်လေအေးအဲ့လိုဖြစ်ရမယ်တချင်းလေးတွေကအစအလေဆုံးအစထွက်ထွက်ချင်းပိုင်ပိုင်နိုင်နိုင်ထွက်တယ်အဆုံးသက်လေတတရရပိုင်ပိုင်နိုင်လေလေအဆုံးသက်ပါတယ်နော်အဲစောစောကအန်ဂယ်နမူနာလေးဥပမာလေးပေးပြီးတော့ပြောတဲ့နေရာမှာပေါ့နော်အဲ့ဒါလေးကိုပြန်ကောက်ရမယ်ဆိုရင်တမီးတို့အပြည့်ပြိုင်နေရတယ်လေအပြည့်ပြိုင်နေရတယ်တာဝေးဘာနိုင်ဘလူဝင်မလဲမသိဘူးနော်တမီးပြေးနေတာဟာဘာအနောက်ရှက်မှမရှိဘဲနဲ့တမီးဟာလွတ်လွတ်ကျွတ်ကျွတ်လေးပြေးနေတော့မယ်ပြေးနေတယ်ဟောအဲ့လိုလေတင်စားလိုပါတယ်ဒီမှာအနောက်ရှက်မရှိဘူးပြေးနေတာတက်လုံကောင်းနေတယ်ကျေးဇူးတင်ပါတယ်။ဘာနိုင်ဝင်တော့မလားမသိဘူးပေါ့နော်။ကဲပရိသတ်များကလည်းစောင့်ကြည့်နေကြတယ်လေဒီပြည်လုံးကပရိသတ်များကလည်းနော်ပရိသတ်များကလည်းတိတိကျကျအရေးချင်းစစ်မှန်တဲ့ကလေးတွေကိုဗုတ်ပေးมาပါပဲလေလူမှန်နေရာမှန်ပရိသတ်ကရွေးပါလိမ့်မယ်လေနော်အေးဆက်ကြိုးစားကြပါကွယ်ကျေးဇူးတင်ပါတယ်ရှင့်ကျေးဇူးပါအကဲကိုမျိုးကြောင့်ပြောပြပါဦးခင်ဗျာကျွန်တော်ကတော့ကြားလိုက်ကလေးကဟိုရန်နေကိုသွားပြီးတော့သူဆိုရဲပုံစံကိုကြည့်ပြီးကျွန်တော်ကတကယ်ဟိုပရိသတ်တယောက်လို့အဲ့လိုငေးပြီးတော့ခံစားရပါတယ်ပြီးတော့နောက်တစ်ခုကလည်းဘယ်လိုလဲဆိုတော့ဒီပရိသတ်တွေရဲ့ခံစားချက်ကိုကိုစားပြုပြီးတော့ဖြည့်ရှင်းပေးမဲ့အမှုပညာရှင်တယောက်လို့လည်းမြင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါကိုမျိုးကြောင့်အော်တိုင်းလေးအားလုံးကျေးဇူးတင်ပါတယ်ညီမလေးပို့ပေးဖို့ပြောပါခင်ဗျာမြန်မာအရေကို MMTV ကနေတိုက်ရိုက်ကြည့်ရှုအပင်းနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်တွေအနေနဲ့နီလန်ကိုဖုန်းပေးခြင်းနဲ့ဆိုလို့ရှိရင်တော့နီလန်ရဲ့ဖုန်းနံပါတ်က3ဖြစ်ပါတယ်အင်္ဂလိပ်ကနေ3တစ်လုံးနဲ့ကိုသာရိုက်နှက်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ် Or you do phone line တစ်မျိုးတည်းနဲ့သာ SMS ပေးပို့ရမှာဖြစ်ပါတယ် SMS စောင်းရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ခင်ဗျာဒါအပြင် MMTV မြန်မာ Adult Application ကနေလည်းဖုတ်ပေးနိုင်ပါတယ်။ဒါကြောင့်နီလန်ရဲ့ဒီဆိုရှင်ပြိုင်မှုကိုအကျဉ်းနဲ့တက်တယ်ဆိုလို့ရှိရင်တော့နီလန်ရဲ့ဗိုလ်တင်နံပါတ်က
3ဖြစ်ပါတယ်ဟုတ်ကဲ့ဒီမှာလေးဗုဒ္ဓင်းလေးအများကြီးရပါစီလို့ဆုတောင်းပေးပါတယ်ဒီတစ်ခါရှင်ပြိုင်မဲပြိုင်မဲဝင်ကတော့ငွေစင်လိုင်းဖြစ်ပါတယ်မင်္ဂလာပါညီမနာမည်ကတော့ငွေစင်လိုင်းဖြစ်ပါတယ်ညီမရဲ့ဇာတိကတော့တမှုမြို့ပါဗောနော်စိတ်ကအရန်မာခေါင်းရမ်းမာတော့ဒီနေရာတစ်ခုကိုရအောင်လုပ်မယ်ငါရဲ့ယီမန်းချက်ကိုရအောင်လုပ်မယ်ဗောနော်ငါယီမန်းထားတာဒါဖြစ်ကိုဖြစ်ရမယ်ငါဒီဟာမဖြစ်သေးသေးရောငါရဲ့ဇာတိကိုလုံးဝပြတ်မသွားနိုင်ဘူးဗောနော်အဲ့လိုခေါင်းမာတယ်ဒီဇာတိကိုလူတွေဟာမချင်းတပင်းနေချစ်ခင်ကြတယ်ဒီနဲ့ဒေးဆိုနဲ့အဲတခြားထဲကြားတဲ့အချိန်မှာဆိုရင်အရန်ပျော်သွားတယ်ဒီသချင်းကိုအစတည်းကလည်းကြိုက်နေတာကြားပြီဒါပေမဲ့အခု idol ရဲ့သချင်းကိုဆိုရတော့မယ်ဆိုတော့မက်ခီဆူဇနာရဲ့ expression နဲ့ဒီသချင်းပေါ်ခံစားရတဲ့ဥစ္စာနဲ့လုံးဝတစ်ဆက်တည်းကြားတယ်ကိုယ့်ရဲ့ idol လည်းဖြစ်တယ်ဆိုတော့အရန်ကိုကြိုက်လို့ပါဒီသချင်းရဲ့စာသားရဲ့ခံစားချက်ကအရန်ကောင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ expression အစဒီသချင်းကအင်မတန်ကောင်းတဲ့သချင်းတစ်ပုဒ်ဖြစ်ပါတယ်သူကလေးရှူလာတွေမှားတဲ့အခါမှာစကလုံးရဲ့အတိတ်ပဲရတာပေါ်လွင်တင်းတလောင်မပေါ်လွင်ဘောနော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကသူဒီစကလုံးလေးတွေပေါ်လွင်အောင်ဆိုဖို့အတွက်ကိုကျွန်တော်တင်ကြားပေးရပါတယ်သူကပီယန်နိုတစ်ချင်းနဲ့ဖြစ်တယ်ဘယ်လက်ဆောင်နဲ့ဖြစ်တယ်ဆိုတော့ဒီ expression တစ်ခုကိုသူကိုယ်တိုင်ဆွဲခေါ်သွားနိုင်တယ်ဆိုလို့ပြောလို့ရှိရင်တော့ဒီတစ်ချင်းရဲ့ tempo expression အနေမြင့်အတက်ကြောင်သူကောင်းကောင်းကစားနိုင်မယ်ဆိုလို့ရှိရင်တော့ဒီသချင်းကိုသချင်းကောင်းလေးတစ်ပုဒ်အနေနဲ့ငွေစင်တိုင်းရဲ့ပြိုင်ပွဲဝင်သချင်းတစ်ခုအနေနဲ့ရင်တွေ့ရမှာဖြစ်ပါတယ်။ငွေစင်ရဲ့ပုံစံလေးနဲ့ငွေစင်ဆိုပြီးတော့သူတို့ယူနေမှာအခုကြည့်ရှုမဲ့သူတွေရဲ့ယူနေမှာတနေရာခြံနိုင်အောင်တော့ကြိုးစားမှာပါဟုတ်ငါထနေနေအနောင်ရှဖြစ်တဲ့ဘူးဒီလိုညီမလေးဖြောပြေးနေတယ်လို့ပဲပြိုင်နေရတဲ့အောင်တူအရင်ကောင်းပါတယ်ဟုတ်ကဲ့တိုင်းနေစကားသာနားထောင်ကြပါတယ်အန်ကဲပထမဆုံးပြောပြပါဦးခင်ဗျာဒါကနံပါတ်၄လား၄ယောက်မြောက်လားတယောက်ပြီးတယောက်တယောက်ပြီးတယောက်တယောက်ပြီးတယောက်၄ယောက်မြောက်ရှိပြီနော်နားထောင်လာအားရပါရရှိပါတယ်ကွအခုအထိအခုအထိတော်ပြီးရင်တော်ရင်ပဲတော်ပြီးရင်တော်ရင်ပဲတော့နော်ကလေးတွေကလေအားရကျင်납ဖွဲ့ရှိပါတယ်နော်စကလုံးလေးတွေအငယ်ဂယုဆိုင်ပြီးတော့ဘာတွေဆိုနေတာလဲဆိုတာကိုနားလည်အောင်စကလုံးလေးတွေကိုနားထောင်တယ်လေတမိဆိုတာစကလုံးလေးတွေပြီးပါတယ်အဲ့လိုလေးတွေဆိုသင့်တယ်ကောင်းတယ်သူဘာကိုပေါ်ပြနေလဲဆိုတာကိုရှင်းပါတယ်နားထောင်ရတာလေနော်တ
တစ်ခါခါဟိုပေါ့စတုံးလေးတွေဆိုလိုက်တဲ့နေရာလေးတွေမှာအဲ့ဒီဖော့စတုံးလေးကိုဖော့စတုံးလေးကိုဒါလည်းနည်းနည်းရှည်ရှည်လေးရသလောက်လေးထပ်ဆွဲပြီးတော့မှကြိုးစားပြီးဆိုလိုက်ရင်ပို့ပြီးတော့လှအောင်ပါဟုတ်ကဲ့ပါနော်ချီးကျူးပါလေကျေးဇူးတင်ပါတယ်အင်ကေမတင်စာပြောပေးပါဦးခင်ဗျာညီမလေးချစ်စရာကောင်းလိုက်တာဟိုရုပ်ရည်ချောမွန်လှပလို့ချစ်စရာကောင်းတယ်ဆိုတာထက်ပိုတဲ့ဟာပါလဲဆိုတော့သခြင်းတစ်ပုတ်ပေါ်မှာဟိုပိုင်ပိုင်နိုင်နိုင်တေချာခံစားပြီးတော့စကလုံးနိုင်ကိုခံစားတက်ဝင်ပြီးတော့အပြင်ဒီအမူအရာနဲ့ပါအာနားထောင်နေရတယ်ကြည်နေရတယ်သူစီကိုအရောက်တရင်ပေးနိုင်တာပေါ့နော်အဲ့ဒီလိုတီဆိုဟိုနေတာကကိုကအရန်ချစ်စရာကောင်းနေတာအမဆစ်ချသိနေထားတယ်တကယ်ပြောတာညီမလေးအရန်ညီမလေးတို့အမအရန်ချိန်တတ်တယ်ကျေးဇူးတင်ပါတယ်မတင်စာโอเคကိုမျိုးကြောင့်ပြောပြပါဦးခင်ဗျာကျွန်တော်ပြောဖို့စကလုံးတော့မရှိဘူးဘာကြောက်လဲဆိုတော့အရန်ထီအောင်စိုးနိုင်တယ်ပြီးတော့သူဆိုလိုခြင်းနဲ့စကလုံးတစ်လုံးစီမှာသူအဓိပ္ပာယ်ကိုထည့်ပြီးဆိုတယ်အဲ့တော့ကြည့်ရတာအဲ့ရှေ့မှာရှိတယ်ပရိသတ်တွေတော့အဲ့မှာနာယူပဲတကယ်ကောင်းတယ်တကယ်ကောင်းတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုမျိုးကြောင့်ကိုရန်လေးပြောပြပါဦးခင်ဗျာဒီမလေးကရန်ခံစားချက်ပြင်းတာပဲနော်ဒီချင်းပေါ်မှာတော်တော်လေးကိုကိုထွေးရှိခဲ့ဘူးတဲ့ထင်တယ်ဒီမလေးဆိုတာရန်အသက်တွေဝင်တာပဲဟုတ်ပြီးတော့တကယ်ကိုခံစားပါတယ်ညီမလေးပြီးချင်တဲ့ message ကရှင်နဲ့ကိုတန်းရောက်ပါတယ်ဗျာအရန်တော်ပါတယ်အကုန်လုံးကအကျိတ်နဲ့ရှင်ပြန်ကြရတယ်ဆိုတာတကယ်ကိုအကျိတ်နဲ့ပါပဲဗျာဂုဏ်ယူပါတယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါကိုရန်လေးကျေးဇူးများဒီပါတန်းလေးအားလုံးကျေးဇူးတင်ပါတယ်ခင်ဗျာမေဇာလေးညီမလေးဖို့ပေးဖို့ပြောရအောင်ခင်ဗျာမြန်မာအတော့ကို MMTV ကနေတိုက်ရိုက်ကြည့်ရှုအပိတ်နေကြတဲ့မြန်မာတနိုင်ငံလုံးကပရိသတ်တွေနေနေဝေဇာလိုက်ကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဝေဇာလိုက်ရဲ့ဖုန်းနံပါတ်က4ဖြစ်ပါ रे ခင်ဗျာအင်္ဂလိပ်နဲ့4တလုံးလေးကိုတည်းရိုက်နှိပ်ပြီးတော့7လေးလုံးစီကိုလိမ့်မှုပြီးတော့ SMS ပေးပို့အောင်ပါပဲဖြစ်ပါ रे ခင်ဗျာ Oridu phone line တစ်မျိုးရင်းနဲ့သာ SMS ပေးပို့အောင်ပါဖြစ်ပြီးတော့အဆောင်အရည်အကန့်အသတ်မရှိပေးပို့နိုင်ပါ रे ဒါ့အပြင် MMTV မြန်မာ Adult Application ကနေလည်းပို့ပေးနိုင်ပါ रे ဒါကြောင့်ငွေစင်လိုင်းရဲ့တီဆိုရှင်ပြိုင်မှုကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ငွေစင်လိုင်းရဲ့ဖုန်းနံပါတ်က4ဖြစ်ပါ रे ခင်ဗျာဟုတ်ကဲ့ပါငွေစလိုက်ဟိုရေအများကြီးရပါစေလို့ဆုတောင်းပေးပါရယ်ခဏနေတော့ No Jazz ရဲ့တီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာအီစီစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရယ်ဤအစီအစဉ်ကို official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါရယ်နောက်24နာရီကြာရင်တွေ့ရမှာနော်အမလေးအမဲဆက်တွေကြီးပဲ Garnier Light Complete ရဲ့နင်းနင်းညာလိုင်းခရီးကိုတွေ့တော့မှရတော့မယ်အမဲဆက်တွေပြင်းပြီးမူနေလိမ့်ခရီးနဲ့ဒင်းငင်ပါးညာလိုင်းခရီးတွေတွေ့တော့လိုက်တော့24နာရီအတွင်းအမဲဆက်ကင်းပြီးဖြူဝင်းသွားတာပေါ့ Wow Garnier Light Complete တူမာရည်ချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထံပို့ကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုမြန်မာမျိုးသမီးတွေဟာမိမတို့ပုံစံလုံးဆိုသလိုစံကေတာတမိုးချကြတယ်လေပြဿနာစံသားတွေတစ်ခုလုံးကတော့ဆက်မဆက်နေကြတယ်သတင်းချက်ချင်းကြီးတွေပန်တီးသတင်းကိုအမိကနေကြားထုတ်ပေးတယ်ပန်တီးသတင်းပေါ်တိုင်းတော့ပြလာတာပဲကဘာဖလာဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင့်။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download ကြည့်လိုက်ရအောင်။ပျော်ပျော်မပျော်ပျော်ကြိုက်လို့ဖြစ်ဖြစ်တော့ဖြစ်ကြရဲ့ရက်တော့တိုင်အသေးကိုပျက်စီးစီတာအမှန်ပါလီဗိုလင်ဖို့ကအသေးပုံမှန်အလုပ်လုပ်စီအားဖြစ်ပြီးပါတယ်တင့်အသေးကိုလီဗိုလင်ဖို့နဲ့ပြင်နေလို့ဒါမှဘဝကိုကျန်းကျန်းမာမာနဲ့ဆက်သွားနိုင်တယ် Mega We Care
ကိုလစောမြင်မာခြင်းအဆီဓာတ်မြင်မာခြင်းကယ်လိုရီမြင်မာခြင်းစားရည်ပြဿနာတွေကိုကူညီနိုင်တဲ့မီးစင်းနေကြစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကျန်းများမှထုတ်လုပ်ထားပါတယ်မိသားစုလမ်းကျန်းမာပျော်ရွှင်ဖို့မီးစင်းနေကြစီကိုရွေးချယ်စို့ဝီလ်မာအီစီစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ်အီစီစင်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာ Adult Season 3တိုက်ရိုက်ထောက်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဆက်လက်ပြီးတော့ရှင်ပိုင်မဲ့ပြိုင်ပွဲဝင်ကတော့ No Jazz ပဲဖြစ်ပါရခင်ဗျာโอเคနာမည်ကတော့ No Jazz လို့ခေါ်ပါတယ်ရန်ကုန်ကပဲ live ရှင်တိုင်တာပါ The finalist ရမှာပါဝင်ခွင့်ရတယ်ပါသွားတဲ့အတွက်အတိုင်းမသိရတကယ်ဝမ်းသာပါတယ်လို့โอเคမလေးလေးဝါဆိုရင်ကိုယ့်ရဲ့ဟိုးငငယ်လေးတွေကကြားနေကြအဆူတော်တယောက်သိနေတဲ့အဆူတော်တယောက်အဲအရင်ကိုကြိုက်တဲ့ idol ကမလေးလေးဝါပါအဲကြောင့်သူတချင်းတက်တက်လေးကြွယ်ဆွဲဆိုတဲ့ချင်းလေးကိုရွေးပြီးတော့ Mother First Light မှာဝင်ရောက်ချင်းတိုင်ပါပါအဲဒီတချင်းရဲ့လိုချင်တဲ့ mood expression အဲ့ဒီနှစ်ခုကိုအဓိကသုံးပြီးတော့အတက်နိုင်ဆုံးပေါ့နော်အကောင်းဆုံးဖြည့်အောင်ဝင်ရောက်ချင်းတိုင်ပါပါညီမကအရင်မျက်နှာတည်ရတော့ကြောင့်ညီမအပြုံးကိုအခုညီမလေ့ကျင့်နေပါပြီအခုဘယ်နေရာပဲရောက်ရောက်စိတ်ထဲကနေပြောလိုက်လဲလဲကိုပြုံးချင်တဲ့အရာကိုမျက်နှာလေးကနေပြောလို့မျိုးပြုံးတော့ညီမအတက်နိုင်ဆုံးညီမအဆုံးကိုကြိုးစားနေပါပြီအဲ့အပြုံးလေးရတာလင်းညီမဟိုဟိုပေါ့ကောင်းတော့ပြောင်းလဲချင်းနေအများကြီးဖြစ်လာမယ်လို့ညီမမျှော်လင့်ပါတယ်ဆရာဆရာမတွေတင်ကြားပေးလိုက်တဲ့အရာအားလုံးကသူကတသွေးမသိနားထောင်ပြီးတော့ပြုတ်ပြင်းလာတာတွေ့ရတယ်အများကြီးလည်းကြိုးစားထားတာတွေ့ရပါတယ်သူအကောင်းဆုံးဆိုပြသွားတာကိုဒီနေ့ကျွန်တော်တို့တွေ့ရပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့သူ့ကိုတင်ကြားပေးရတာကိုဒီတစ်ပတ်မှာအားရပါတယ်ဆိုတော့ဒီသင်းက key ring နဲ့ကျဲတယ် key အလှည့်ပြောင်းလေးတွေရှိတယ်ဆိုတော့ तू အဲ့ဒီအနေမြင့်တက်ကြလေးတွေကို तू နှုတ်လေးတွေပြတိကျကျစုံနိုင်ခဲ့ပါတယ်နောက်ဆုံးပြောရလို့ရှိလို့ရှင်တော့ तू သင်းကိုဒီသင်းကိုတော်တော်လေးပိုင်နိုင်ပါတယ်အားပေးတဲ့လူတွေရဲ့နားထဲဝင်တဲ့ဟောအတဲခွဲသင်းလေးနဲ့ဆွဲနေအောင်ဒီဘက်တည်းရအောင်ကောင်းမွန်ဆုံးသူ့သွားမှာပါဟုတ်Take a leg to quit
အရင်တော်ရဲညီမလေးဟုတ်ကဲ့တိုင်းနေလဲအားအသိနေလောက်ပါပြီမတင်စားပထမဆုံးပြောပြပါဦးခင်ဗျာညီမလေးဒီနေ့ဒီတစ်ချက်ဆိုတာအမအမှန်တယ်လို့ပြောစင်တယ်နောက်တစ်ခုကဘာလဲဆိုတော့ညီမလေးဆိုသွားတာကဆိုနီးဆိုဟန်တွေမှန်တယ်နောက်ညီမလေးရဲ့အတန်ကဆိုနိုင်တဲ့အတန်လည်းဖြစ်တယ်ဆိုတော့အခါကျတော့ညီမလေးကိုစိတ်ချတယ်မာလေးစိတ်ချတယ်တခုလေးပဲမှမြင်တာပေါ့နော်ညီမလေးခံစားတတ်ဝဲမှု mood ပေါ့လွမ်းတာလွမ်းတာလွမ်းတဲ့အရာတော့ဒီထက်ကလေးညီမလေးပို့ပြီးပေးနိုင်သေးတယ်ပေးလို့ရသေးတယ်ဟုတ်ကဲ့နောက်ညီမလေးလွမ်းတဲ့အရာတာပေါ့လွမ်းလွမ်းဆွေးဆွေးလေးဖြစ်အောင်လို့လေပြောရမယ်ဆိုအဲ့တစ်ချက်ကလေးပဲအမအတွက်လို့တာဟုတ်ကဲ့ကျန်တာအကုန်လုံးတခြင်းရွေးချယ်မှုရဲရင်မှုစိုးသွားတာပိုင်နိုင်မှုအားလုံးကတော့ပြည့်စုံတယ်ညီမလေးညီမလေးဒီဆင့်ကတော့အေးဆေးဆေးပဲအမမျှော်လင့်နေကျေးဇူးများတင်ပါတယ်ဗျကျေးဇူးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်မန်နေဂျာအန်ကေပြောပြပါဦးခင်ဗျာမောင်ကြော်ထက်အောင်ပြုံးလို့ပါလားဗျာအန်ကေစပါပြီဗျာမောင်ကြော်ထက်အောင်ကြိုက်လားဟုတ်ကဲ့ကျွန်တော်ရွေးတော့မှာဟုတ်ပါဘူးကျွန်တော်လည်းပြည်သက်တွေနဲ့အတူတူရွေးတော့မှာလို့ဟုတ်ကဲ့ပါအေးအေးပျော်နေတယ်မောင်ကျော်ထဲအောင်ဒီနေ့ဟုတ်ကဲ့ပါခင်ဗျာမပျော်သေးစားလာတယ်ထင်တယ်ဘာမစားလာ Oh sorry ကွယ် sorry ကွယ်အင်္ဂါကြီးစားရမိလာပါဟုတ်ကဲ့ရုပ်သိမ်းပါလေဟုတ်ကဲ့ပါရပါရှင်ငါတမီးကိုပြောလာမဟုတ်ဘူးမောင်ကျော်ထဲအောင်တမီးဟုတ်တိတ်တိတ်ခလေးကြေကွတိတ်တဝင်းမူလုံးဝင်းတင်တက်တက်တိတ်ဒါလေးကိုပြတိထားဆိုလိုက်ပို့ပြီးပြအောင်ဟုတ်ကဲ့ရှင်တိတ်တိတ်ခလေးမဟုတ်ဘူးတိတ်တိတ်ခလေးဟုတ်အဲ့ဒါလေးတွေနော်ဒါလေးတွေအသေးအဖွဲလေးပါနော်ပြီးတော့နောက်အော်တယ်လေအော်တယ်အော်တယ်အော်သံလေးတွေလေရှေရှေအော်တယ်လေဟုတ်အဲ့ဒီအော်သံလေးတွေကိုအော်သွားပြီးရင်လှလှပပလေးဘရိတ်လေးပြန်အုပ်ဟုတ်ကဲ့ရှင်ဒီလားသမီးအဲ့ဒါလေးသတိထားလိုက်ဟုတ်អော်သွားပြီးရင်လှလှပပဘရိတ်ပြန်มาអုံးမိနိုင်လို့ရှိရင်ကာရီယိုကီစုံနေတယ်လို့ဖြစ်လိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့သမီးဆိုတာအစားတွေကကြိုက်ပြီးသားရေအိမ်မာတွေကဟုတ်ကဲ့ရှင်တော်ပါတယ်เนาะဟုတ်ကဲ့ပရိသတ်များကလည်းသမီးတော်တာကိုသတိထားမိပါလိမ့်မယ်ဟုတ်ကဲ့ရှင်ထူးချွန်ကြပါပေးတယ်ဒါပါပဲမောင်ကျော်ထိုင်အောင်ရေကျေးဇူးတင်ပါတယ်အင်ကန်ဟုတ်ကဲ့ပါအင်ကေရေကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုမျိုးကျော်ပြောပြပါဦးခင်ဗျာကျွန်တော်ကဘယ်လိုခံစားရလဲဆိုတော့ဆိုရာအရန်မှန်မှန်အောင်လေလုံးဝမလွဲအောင်မှန်နေအောင်ဆိုတဲ့ပုံမှာပို့ပြီးတော့ဟိုစိတ်ကိုအာယုံထားထားတယ်ခြင်းနဲ့အဲ့တော့အဲ့လိုများထားထားလားမသိဘူးဆိုရာအရန် perfect ဖြစ်အောင်လေဟုတ်ဟုတ်အဲ့တော့ဟိုပါပေါ့တယောက်ကညီမကိုတချင်းတောင်းလို့ညီမကဆိုရဲဆိုလဲဒါအဲ့ဆိုပေါ်မှာလုံးဝကောင်းအောင်ဆိုပြနိုင်တယ်နောက်တယောက်ကတောင်းလဲနောက်ဆိုပြနိုင်အဲ့တော့အဲ့လိုမျိုးတောင်းတာတွေများလာတာကိုဆိုရလာဆိုလာတာများလာတော့ဘာဖြစ်လာနိုင်လဲဆိုတော့ကိုယ့်ရဲ့ဒီထက်အဲ့သချင်းပေါ်မှာခံစားချက်ကဟိုကြာလာရင်နည်းနည်းပျောက်လာနိုင်တာပေါ့ဟုတ်ကဲ့အဲ့ဒါလေးစိတ်ပူရတာပေါ့ဟုတ်ဟုတ်เนาะအဲ့တော့ငယ်သေးတာပဲအများကြီးခံစားချက်တွေတွေ့အောင်ပါပဲလေအဲ့ဒါကိုသချင်းပေါ်မှာအဲ့လိုကြိုက်အောင်ပြီးထားပြီးဆိုညာရအောင်ကုညင်းရမှာပေါ့ခမရဘာဖြစ်လို့လဲโอเคအမပါပါလာပြီကျေးဇူးတင်ပါတယ်ခမရကျေးကိုရန်လေးပြောပြပါဦးခင်ဗျာညီမလေးဤစားနဲ့အသေးကွဲဘူးလားမကွဲဘူးကွဲဘူးရင်ဒီတဲ့ဆိုတာပြပြုံသွားမှာလို့โอเคโอเคရှင်โอเคကွဲမောင်ကြော်ထက်အောင်အဲ့တော့ဟုတ်ကဲ့တကယ်တော်လို့လေဒီစီမင်းမော်ရောက်လာတယ်လို့ကိုကဂူဂူစွာနဲ့ပြောချင်ပါတယ်ညီမလေးကောင်းပါလေဗျာကျေးဇူးများတင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဂွေလေးကျေးဇူးများတင်ပါတယ်ဟုတ်တိုင်းလေးရောက်လို့ကျေးဇူးများတင်ပါတယ်ညီမလေးတို့ just ဖို့ပေးဖို့ပြောရအောင်ခင်ဗျာမြန်မာအတွက်ကိုကြည့်ရှော်ပေးနေကြတယ်မြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့ No Just ကိုဖို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ No Just ရဲ့ဗုဒ္ဓနံပါတ်က5ဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနေ5တစ်လုံးနဲ့ကိုတော့ရိုက်နေပြီးတော့ SMS
7 လေးလုံးစီကိုလိမ့်မှုပြီးတော့ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ redo phone line တစ်မျိုးနဲ့ဒါ sms ပေးပို့ရမှာဖြစ်ပြီးတော့ sms ဆောင်ရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ဒါအပြင် mmtv မြန်မာ idol application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာဒါကြောင့် nojess ရဲ့ဒီဆိုရှင်ပြိုင်မှုကိုခြိုက်နေတဲ့တယ်ဆိုလို့ရှိရင်တော့ nojess ရဲ့ vote နံပါတ်က5ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ nojess ကံပြားကြီးကောင်းပါစေခင်ဗျာဒီတစ်ခါမှာတော့ဆက်လက်ရှင်ပြိုင်မယ်ပြိုင်ပွဲဝင်ကမေမတီဖြစ်ပါတယ်ခင်ဗျာလူအများကြီးတည်းမှဒီလောက်စင်တီပါလာဆိုတော့အရင်လက်ရင်ခုန်တယ်နောက်ပြီးတော့ပြန်ပွဲကအခုမှစမှာလို့လဲတွေးမိတယ်ညီမရွေးချယ်တဲ့တခြင်းကတော့ကိုဝင်လာရဲ့အရင်တိုင်းပဲဆိုတဲ့တခြင်းပေါ့နော်ဒီတပတ်ရဲ့တခြင်းကကိုကအရင်ကြိုက်လို့ရွေးချယ်ခဲ့ရပါဘောနော်ဒါပေမဲ့တကယ်ကိုဝင်လာရဲ့ဆိုပေါက်ကအရင်ခတ်တယ်အရင်ခတ်လို့သူ့အတွက်ကဟိုဆိုရလွယ်ပေါ့နော်အရင်နားထောင်တဲ့အချိန်အရင်ဖြစ်လွန်းတယ်ဒါပေမဲ့တကယ်ဆိုကြည့်လိုက်တဲ့အချိန်မှာကိုဝင်လာဆိုပေါက်ကအဲ့လို update သွားတယ်ညီမကျတော့ဆိုနေကြပါစား down နေဆိုရဲတိုက်ပြီးကီးမကပ်ဖြစ်တော့နော်ဒါမဲ့အများကြီးစူးစမ်းထားတယ်ပြီးတော့တချေနဲ့ဆရာတို့ကလည်းတချာတင်ပေးပါတယ်တကယ်ဆိုတဲ့ချိန်ကျတော့သူတိုင်မင်းအစားသူ့အတွက်တော်တော်ခက်ခဲတာကိုတွေ့ရပါတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့တချာသူ့ကိုတင်ကြပေးရပါတယ်သူတရားတွေကိုနားထောင်ပြီးတော့ကောင်းမွန်စွာနဲ့ကြော်ဖြတ်နိုင်မယ်ဆိုရင်တော့ဒီခက်ခဲကိုကြော်ဖြတ်နိုင်မှာပါဒါမဲ့သူ့အတွက်တော့တော်တော်ခက်ခဲကြော်ဖြတ်ရမှာဖြစ်ပါတယ်သူ့ရဲ့အားသာချက်ကတော့သူ့အတန်ကြီးလင်းနဲ့အတန်အားကတော့ force အရန်တော့မများဘူးဒါပေမဲ့အဲ့ဒီမှာမှသူ့ရဲ့ခံစားတတ်ဝင်မှုဒီသချင်းမှာ expression နဲ့ပြည့်တက်ကိုတကယ်ကိုသူ့စိတ်ထဲမှာရှိတဲ့ဟာကိုဒီသချင်းစာသားရဲ့တတ်ဝင်ခံစားမှုရောဖေးဆွားနိုင်လို့ရှိလို့ရှင်တော့ဒီအဆင့်ကိုသူလည်းလွယ်လွယ်ကူကူနဲ့ကျော်ဖြတ်သွားနိုင်ပါလိမ့်မယ်။ MMTI ကတော့ဒီအလုံးမြင်နေကြတဲ့ပုံစံကအရင် active ဖြစ်တဲ့ဒီဘဝမှာပေါ်ပါဖြတ်သန်းနေတာမင်းမြောက်တဲ့ရှင်သန်နေရဲ့ဘဝမျိုးပေါ့နော်ဒီသချင်းနေနဲ့ရှင်သန်နေအဲဒါပေမဲ့လို့တကယ် MMTI ရဲ့ဘဝပုံစံကအများကြီးခက်ခဲကြမ်းတမ်းခဲ့ပါတယ်။ဒီခက်ခဲကြမ်းတမ်းတဲ့ဘဝတွေကိုထားခဲ့ပြီးတော့နောက်ဟိုကောင်းမွန်တဲ့ဘဝတွေကိုကိုယ့်ရဲ့ရည်မှန်းချက်အနာဂတ်ကိုဒီသချင်းနေနဲ့အတူတူဖြတ်သန်းခြင်းနဲ့ပေါ့နော်အဲ့ဒီရဲ့ချက်လေးနဲ့ရှောင်းလန်းနေတဲ့မိကလေးတယောက်ပေါ့မေမဒီညီမလေး
အရင်ကောင်းပါတယ်ခင်ဗျာဟုတ်ကဲ့တိုင်းတင်းစကားသံနားထောင်ကြပါတယ်ကိုပြေကျော်ပထမဆုံးပြောပြပါဦးခင်ဗျာဟောပေါ့ပြောချင်တာလေးနည်းနည်းတော့ရှိတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တောင်ကြီးမှာမြင်ခဲ့တာကျွန်တော်တို့ကိုပိုင်တန်စင်လေးကိုသူ့အတူရေးတဲ့သချင်းလေးကိုသူ့အတူဟော်လိုလေးနဲ့ဂစ်တာလေးနဲ့ကျွန်တော်တို့ဒီတိုင်းသူကြီးရဲ့ရန်ကိုတော်တော်ပင်ပန်းနေတဲ့အချိန်ရောက်နေပြီအဲ့ဒီအချိန်တော့အဲ့မှာသူကတီးပြီးတော့ဖြော်ပြခဲ့တယ်အဲ့ဒီသချင်းလေးကလည်းအရန်ပျော်ဖို့ကောင်းတဲ့သချင်းလေးတစ်ပုဒ်ပဲအဲ့ဒီသချင်းကိုအခုချိန်ထိတောင်ဟိုမှတ်မိနေသေးတယ်နော်အဲ့တော့အဲ့လိုမျိုးစိုးနိုင်နေတယ်ဒါပေမဲ့အခုကျတော့ကြည့်လိုက်တော့ဒီတဲ့ဒီသချင်းပေါ်မှာဆိုရတဲ့အများကြီးစိုးနိုင်တယ်လို့ယူဆတယ်ကျွန်တော်တော့နော်ပါပါကိုပိုင်တန်စင်ရေးရကိုရိုင်းဂစ်တာတီးပြီးတော့ကျွန်တော်တို့ဒိုင်သူကြီးရဲ့ရှေ့မှာဖြော်ပြပေးနိုင်တယ်အဲ့လိုမျိုးနဲ့ကျွန်တော်မြင်ထားတာဆိုတော့လေကောင်းတာတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်ကအရန်ဖြစ်စေချင်တာဒါကြောင့်လည်းတောင်ကြီးမှာခဏခဏတော့ပြောမိနေပါတယ်ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ကိုရန်လေးပြောပြပါဦးခင်ဗျာညီမလေးမဒီနေ့ကောင်းတဲ့အမှုပညာတွေအများကြီးရှိတယ်လို့ကိုကယုံကြည်ပါတယ်ကိုယ်လည်းကောင်းပါလေဒီတဲ့ပူကောင်းသေးခြင်းနဲ့မကောင်းမပြောကောင်းတယ်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုရင်လေးကျေးဇူးတင်ပါတယ်ခင်ဗျာမတ်တစ္စာပြောပြပါဦးခင်ဗျာအမားတို့ကလေညီမလေးကိုကိုမင်းကျော်ပြောသွားတယ်လို့ပဲဒီဂျေမာတော့ကစူပြခဲ့တာမမေ့ဘူးဒီနေ့ထိမမေ့သေးဘူးလေဆိုတော့တောက်လျှောက်ပြန်လာတဲ့ဂျားမှာလဲညီမလေးနဲ့လိုက်ဖက်တဲ့သချင်းတွေစူခဲ့တယ်ပေါ့မတော်မြင်တွေ့ခဲ့ရတယ်ဒါကြောင့်လဲ top 11 ထိရောက်ခဲ့ဒီနေ့ရှင်ပြိုင်တဲ့တခြင်းရွေးချယ်မှုအပိုင်းမှာအမပြောစင်တာညီမလေးညီမလေးကစိုးနိုင်တဲ့အဆိုရှင်တူဖြစ်တဲ့အတွက်ညီမလေးစိုးနိုင်တာကိုပရိသတ်ရှင်တဲ့ဟိုတခါရဲရအောင်ထဲ့ဖို့ကအခုချိန်ကအရေးကြီးဆုံးပဲလေကိုကဒီတပုတ်ဟာကို့အတွက် chance က 100% ရှိရဲ့အဲ့ဒါကိုပရိသတ်စီကိုထဲ့ပေးလိုက်ဖို့အတွက်ကိုညီမလေးတခြင်းရွေးတာဒီထက်ပိုပြီးတော့ညီမလေးလုတ်ပြနိုင်မယ်စိုးပြနိုင်မယ်ပို့ပြီးတော့ပြိတ္တရှင်နဲ့ရောက်နိုင်မယ်တခြင်းမျိုးရွေးနိုင်သေးတယ်ဆောညီမလေးကိုတော့အမကအားလုံးကယုံကြည်ပြီးသားရွေးချယ်ခဲ့ကြတယ်ဒီနေ့ဖြော်ပြသွားတဲ့အပေါ်မှာပဲပြိတ္တကညီမလေး voting လုပ်မှာဆိုတော့အခုဒီနေ့ဖြော်ပြသွားတာကတော့ညီမလေးရွေးတဲ့တခြင်းပေါ်မှာဆိုသွားတာတော့အဆင်ပြေတယ်အားလုံးကောင်းတယ်ဆိုသွားတာလေအဲ့ဒီပုံမှာတော့ကျေနပ်တယ်ညီမလေးညီမလေးဒီတဆင့်ကိုကြော်ဖြတ်နိုင်ပါစေလို့မဆုတောင်းပေးတယ်ကျေးဇူးပါမတစ်စားဟုတ်ကဲ့အကဲပြောပြပါခင်ဗျာဆရာမျိုးကျော်မြိုင်ကလေသူဘာပြောလို့ရှိလဲဆိုလို့ရှိရင်မိန်းကလေးလေးတချင်းဆိုလာသူကြိုက်ပြီဆိုလို့ရှိရင်လေခေါ်သွားမယ်ခေါ်သွားမယ်ဘယ်ခေါ်သွားမှလည်းမသိဟမ်ဒီကနေ့သူတမျိုးဖြစ်နေတယ်အဲ့လိုမဟုတ်လားချင်းဆိုတဲ့လူတိုင်းရောအရန်ချစ်တာအရန်ချစ်တာတော့တော်တယ်တော်တယ်တကယ်အရန်ချစ်တာဟုတ်ပါတကယ်ချစ်တာအေးအေးကဲသမီးတို့သားတို့စစ်တယောက်ကဒါဟာအပြေးပြိုင်နေကြတာနော်ဒါမှမဟုတ်ဘူးလေကွာရေကူးကန်ကြီးတဲမှာရေကူးပြိုင်နေကြတာမြန်မာအိုက်တော့ရေကူးကန်ကြီးရှိတယ်မလားဥပမာပေးလိုက်မယ်ရေကူးတဲ့လိန်က7လိန်ထားတယ်ကွာစစ်တယောက်ဆိုတော့ပြိုင်နေကြပြီရေကူးဝတ်စုံနေနဲ့ဟိုမှာထရိုဖီကြီးကထည့်ထားတယ်ဟိုထိမ့်မှာအရင်ကူးနိုင်တဲ့လူကအဲ့ထရိုဖီကိုရမှာပဲလေဒါသူတို့ပြိုင်နေကြတာစေရောကိုပါကိုအကောင်းဆုံးဖြစ်အောင်ပြိုင်ရတော့ရေကူးစုံနေတဲ့ရေကူးနေတဲ့နေရာမှာယောက်ျားလေးတွေကိုသတိပေးချင်တာကရေကူးရင်းနဲ့ရေကူးပေါင်းပြီးမကြွကြစေနဲ့โอเคဟုတ်ပြောစေရှင်စေခြင်းလို့အင်္ဂလီလိုပြောချင်ပါတယ်ပြောတာနော်ရေကူးပေါင်းပြီးကြွကြလို့ရှိရင်ရေကူးကန်နဲ့မှငမန်းကြီးရှိတယ်ငမန်းရှိတယ်အေးဟုတ်တယ်ဘလို့ငမန်းလဲငမန်းလေငမန်းအဲ့ဒါငမန်းမျက်စိစပွေးမှုစုပြီးတော့ကြိုက်တော့မယ်ဘလို့ငမန်းလဲကိုကြီးငမန်းကြိုက်မှာဆွဲကြိုက်မှာဘာဖြစ်လို့လဲမဘောင်းကြီးကြွချနေပြီလေအဲ့တော့ငမန်းကမျက်စိနောက်တယ်အေးငမန်းနာမည်ရှိတယ်ကွာရတယ်အကေကျွန်တော်ငမန်းကိုငပြောတိကျွလိုက်ပါမယ်အေးအကေကငမန်းကိုနာမည်မပြောရသေးဘူးဟုတ်ကဲ့ပါပင်စားမောပြောလိုက်မယ်
Dobby, Dobby. Okay. The meat of Babi. Okay. Rita got Bobby Bali. Okay. Jesus Dubare, okay, Danny Alo, Jesus Medibari, Mali, a young Tobare, voting Mia Yamaba, I wrote voting Bibo to do Biome, okay, Mali, Tisushi Miamuri, a council, Tisushi Miagere, Mali, voting Bibo Bure Kama, Mali, voting Namaka, six Pipare, Yamarago, Chishu Nijare, Rita Miakumia, Mimi Tigo, Bobijin, Solution, or Mimi Diego Namaka, six Pipare, six Lone Guda, Yang Nebio, as a seven Lilo Sigo, Labu Bio, Pipo on my web to or you do full night to Mureneda, as a mess, Pipo on my Pio, Song Ye, Kentamishi, Pipo Namare, Dabi MMTV, Yama Adult Obligation Ganile, Bobi Yuichi Namare, Bobi Ame, a Chingaro, Dininya, Webby Bijin, a Chingani Sabiro, Manapian, Taujaninya. ช่องไหนที่เว็บจะบาร์เลยครับเนี่ยใจมั่วเองจะอู้จริงสิเอ้โฟนเนี่ยมียาโก้ด้วยใช่ยังบ้าสมัครโฟนเดียวแอปพลิเคชันเอ้โฟนเดียวดีนักคุ้มลงอันนี้ช่วยจะซื้อจะจัดอะไรไปลูกดีนักคุ้มลงอันนี้โฟนไปยุ่ยเชื่อโบได้ตรงไหนบาร์เลยครับเนี่ยก็อภิเษกใจมั่วเองก็นอกจากสิ่งที่จะเจอในโซลูชันเนาะโฟนยามยาเปโบได้ตรงไหนบาร์เลยครับเนี่ย แต่เจ้ามีมือดีที่สูงเชื่อใจมุกใจเนี่ยแต่เรื่องสูงเชื่อเนาะมีมือดีโฟนนี่มีอายุยาวสิมีมาตั้งยังไงเราเป็นมีอายุยาวสิลูกสุดท้องไปเลยบาร์เลยนอกจากสั่งเชื่อใจไม่ใจมุกวิ่งการรอชูมีอายุไม่ใช่บาร์เลยครับเนี่ยแต่ช่วงนั้นเมื่อเราชูมีอายุไปบาร์เลยช่วงเราเห็นเรามีมันในบาร์เลยช่วงเราไอ้เราพี่ตัวเราช่วงเราไอ้ที่บ่เนาะเอลีน่าจะมาบ่เรามา อุ้ยรอดยาวกันเนาะดีโคเลบิวเป็นเลวดันดีดีเลยแต่ชนิดนั้นเนี่ยดีดีเลยรู้ป่ะเอซ่าไอ้ที่ตัวเราจะมาใช้กันต่อละชั้นเนาะแต่เนี่ยเส้นดีเลยบ่เนาะเสียมาเดมี่ยี่บีบ่โอ้โกเมสูร่าเลยบ่เนาะโกเยียร์เลยไอ้ชนิดสูงเลยรู้ป่ะจะมาส่งเดียร์เอาโอเคเราจะมาดูโซ่โอ้โหลิทเทอร์เจมดิจูบอลละสูร่ายังกางมาได้ไหมข้าจะแต่เวมูอันนี้เลยค่ะมา เช่นเดียวกับสามบาร์เรนโลเวอันนี้เนี่ยปอนด์ได้ไปเอ็กซ์มาจังหวะตู้เปียวเลยค่ะมาตัวอ่างเงินเด็ดเด็ดสิกิลิอาชีเอค่ะจ้าวอ่างเงินเด็ดเด็ดส่วนเด็ดเด็ดสิกิลิอาชัดเจนเปลี่ยนเวลาตัวจังหวะเราเปลี่ยนไปตัวอาเปียไปสุราเก้าเป็นเมลเลยสองตักลีบาลีอาสักกงนงอ่ะแต่ยังไม่รู้ว่าจะด้วยจังหวะเราตัวเต็มจ้าเปียไปจังหวะตัวเนี้ยดูคู่เส้นทางที่มาขนาดลูกเจ้าก็จุดที่กันนั่นแหละที่น้องเป็นจังหวะที่ตัวเนี้ยเลือดอา
เนาะติยาเลยครับตู้เยอาตาเจกูก็တော့ဒီရွေးချယ်ထားတဲ့တစ်ချက်နဲ့သူ့ရဲ့အတန်တုံးကာလာနဲ့သူ့ဆိုဟန်နဲ့ကတော့လိုက်ဖက်နေပါတယ်။တဝင်ခန်းစားပြီးတော့သူပိုဆိုလို့ရှိလို့ရှင်တော့ပြိတ္တတဲ့ရင်နဲ့ပိုရောက်လိမ့်မယ်လို့ထင်ပါတယ်။ကျွန်တော်အိမ်မက်ကတော့နောက်တစ်ချိန်ပါပေါ့နော်။ကျွန်တော်ထိုးလိုက်တဲ့တစ်ချိန်တိုင်းနေပေါ့နော်။ကြံခဲ့တဲ့တစ်ချိန်မျိုးပဲကျွန်တော်ဆိုရင်အနယ်သားပါတဲ့တစ်ချိန်မျိုးကျွန်တော်သေသွားတော့ကျွန်တော်နာမည်လေးကိုကြံခဲ့ခြင်းတယ်။ပြီးလို့ရှိရင်လည်းဟိုကျွန်တော်ကြည့်ပြီးတော့ပေါ့နော်နောက်တက်လာမယ့်လူငယ်လေးတွေပေါ့နော်။သူတို့တွေလေးစားအားကြရတဲ့လူတယောက်အဖြစ်ကျွန်တော်မြင်ရှင်တယ်။အဲကျွန်တော်ပထမဆုံးလိုက်မှာတော့ကျွန်တော်အကောင်းဆုံးတော့ကြိုးစားမှာပါအဲကျွန်တော်လည်းအားပေးကြပါလို့ပြောပါတယ်နော်တွင်များလေးမိကိုတွေကူ live and lead and can Sounds again is yet to Nay and we won't get to Yenneth a pogane To a cone me a low Now what Today I will go to need a lie Go can I dream I go so ကာယတွေကိုဖွင့်ထားပြီး
ချင်းဟောင်းတမုတ်ကိုညီဆိုရင်ထိုင်ကိုပေါ်ပေါ်ထိုင်နေစေလာပါတဲ့ငယ်ချင်းကိုကနာတွေ့မှာတော့ဆိုအင်တာနက်ချင်းပြန်ကြပါမလားရှင်ကောင်းတဲ့ငုတ်တို့တို့မိချင်းငါရဲ့ချစ်ပေမလေရန်ကောင်းပါရင်ကြီးလေးကိုပိုင် item လေးနဲ့ပါဆိုသွားရယ်နော်ဟုတ်ကဲ့ဒိုင်းနေစကားစံနောက်ထောင်ကျင်ပါရယ်ကိုရန်လေးပထမဆုံးပြောပြပါဦးခင်ဗျာညီလေးသူရဲပေါ်မှာဆိုတော့ကိုကျော်တက်အောင်ပြောသလိုပဲကိုပိုင်ဟန်နဲ့ကိုပိုင်မှုနဲ့ဆိုသွားတာအင်တာမမျက်စိပသာတာဖြစ်ပါတယ်တကယ်လည်းကောင်းပါတယ်ညီလေးဆိုတော့အခုမြင်လဲရတာဟိုကြည့်လိုက်ရတာပေါ့နော်ညီဒီစိုးရိမ်တဲ့ပါအားငယ်တယ်ဆိုတာအဲ့ဒါစိတ်တရားဖြောက်လိုက်ရန်ကောင်းပါမယ်ဟုတ်ကဲ့သူ့လေးတော်တော်ကောင်းပါတယ်ဒီလေးဆက်ပြီးတော့ကြိုးစားပါအခုဂုံရွေးတဲ့လူလည်းဖြစ်ချင်ပါတယ်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုယ်လေးကျေးဇူးတင်ပါတယ်မတ်တေစာပြောပြပါဦးခင်ဗျာမောင်လေးကပင်ကိုမာကိုကအတန်းမာအနည်းပညာသွေးအပြည့်ပါပြီးသားလေအမတို့အားလုံးကအဲ့လိုခံစားရပြီးသားဖြစ်တယ်အဆိုလဲဆိုတတ်တယ်အထူးသဖြင့်ဒီ rock the chain နေနဲ့လဲပို့လိုက်တယ်နော်ပို့ဆိုနိုင်တာသိတယ်အဲ့တော့မမိကိုကိုယုံကြည်တဲ့စိတ်ကိုပို့ပြီးတော့ဒီထက်ညအောင်ကိုကိုအမြဲတမ်းတွန်းပို့ပေးပါเนาะစောစောကမထရီစီပြောထားတဲ့ထဲမှာဟိုအငဲတက်တယ်ဝမ်းနဲ့တက်တယ်အဲ့ဒါတွေကြောင့်တော့ကိုရဲ့ရှောက်ရမယ့်လမ်းကိုအနှောက်ယှက်နည်းနည်းလေးမှမဖြစ်စေနဲ့เนาะမောင်လေးကိုကိုယုံကြည်မှုကိုဒီထက်ပို့ပြီးတော့ရှိဖို့အတွက် boost okay ဟုတ်ကဲ့ပါဒီနေ့ဖြောပြေသွားတာမောင်လေးတချင်းကမှန်ကန်တယ်ရွေးတာလေတချင်းရွေးတာမှန်တယ်ဒီချင်းပေါ်မှာဆိုသွားတာလေအဆအဆုံးအဆင်ပြေတယ်နည်းနည်းလေးစိုးရိမ်စိတ်ကလေးကြောင့်တချင်းနဲ့ကိုနဲ့ click ဖြစ်ဖို့နည်းနည်းလေးလိုနေတာလေးတခုပဲရှိတယ်လို့အမကတော့ခံစားရတယ်ဘလို့ဖြစ်ဖြစ်မောင်လေးဒီနေ့အဖို့ရမောင်လေးရဲ့ပြိုင်ပွဲဝင်တဲ့တချင်းနဲ့မောင်လေးနဲ့အပေါ်မှာအမကျေနပ်တယ်ကျေးဇူးတင်ပါခင်ဗျာโอเคကျေးဇူးပါတယ်စားအကဲပြောပြပါဦးခင်ဗျာဒီကနေ့ဖို့မှာအန်ကယ်တို့ဒိုင်လေးယောက်ကဒီကလေးတွေရဲ့အရေးချင်းတွေတိချာတိချာအရေးချင်းတွေဘယ်လိုဟာဘယ်လိုတော်တယ်ကောင်းမွန်နေဆိုတာကိုဒီပြည်လုံးမှာရှိတဲ့ vote ပေးကြမဲ့ပရိသတ်များကွင်းကွင်းကွက်ကွက်မြင်အောင်အန်ကယ်တို့ကမှန်မှန်ကန်ကန် information တွေပေးနေကြခြင်းဖြစ်ပါတယ်เนาะအဲ့တော့အန်ကယ်တို့ဒိုင်လေးယောက်ဟာလည်းတမာတမတ်နဲ့ကြောသားရင်သားမခွဲခြားဘဲနဲ့အရှိကိုအရှိတိုင်းပြောနေကြပါတယ်ကွယ်အခုလေအငယ်ဥပမာလေးနဲ့ထပ်ပြီးတော့မှပြောရှင်ပါတယ်ဒီကနေ့ဥပမာလေးများနေလားမများပါဘူးအငယ်ငငယ်တော့အငယ်တငယ်ချင်းနေနဲ့စုပြီးတော့မှဖဲကစားဘူးပါလေတချက်မောက်ပေါ့အဲ့တော့ဖဲကစားတဲ့အခါမှာအငယ်ကအပေါ်ကကင်းလေးနဲ့ကင်းယူလိုက်တဲ့အချက်လေးကိုလည်းကင်းလေးလိုချင်တယ်အဲ့တော့အပေါ်ကကင်းလေးကိုအောက်ကဖဲကြကဘာမှမသိသေးဘူးပေါ့ကွယ်ပုတ်တာပေါ့ပုတ်တာပေါ့ပုတ်ပြီးတော့ဒီလိုလေးကြည့်တာပေါ့နော်အဲ့တော့အောက်ကကင်းလေးထွက်လာလဲဆိုတော့အန်ကဲမှာကင်းနှစ်ကောင်ရတာပေါ့နောက်ထပ်ကင်းနှစ်ကောင်လည်းရှိသေးတယ်ဆိုတော့အန်ကဲကကင်းလေးကောင်ပေါ့ပြောချင်တာကွာအန်ကဲလိုချင်တဲ့ဖဲကြလေးမျောလင့်တယ်လို့ရားလိုက်ပါတယ်ရားလိုက်ပါတယ်ဝမ်းသာပါတယ်စုတူတယ်ခင်ဗျာမြို့ငါးမြို့ကိုအန်ကဲတို့လေးယောက်သွားပြီးတော့မှကလေးတွေကိုရှာဖို့ရတဲ့နေရာမှာသူဟာအန်ကယ်ဝမ်းသာစွာနဲ့တွေ့လိုက်ရတဲ့ကင်းလေးတစ်ခုလိုပါပဲကင်းကင်းဖဲ့ချက်လေးလိုပါပဲเนาะတော်ပါပြီလေဒီလိုဥပမာလေးပြောပြီးတော့ပါအားလုံးပရိသတ်များသိအောင်အသိပေးပါတယ်เนาะဟုတ်ပါကဲ့ကျေးဇူးတင်ပါတယ်အန်ကယ်ဟုတ်ကဲ့ကိုမျိုးကျော်ပြောပြပါဦးခင်ဗျာဟောညီလေးစီမှာသူများနဲ့မတူတဲ့သူများထက်ထူးခြားတဲ့ตันฉิฉิเอ้ออ่าไอ้อตันกูเนี่ยดอกช่อไอ้อตันเนี่ยกูเนี่ยไอ้โหลปาบ้ามาสรแล้วไอ้อตันโหเว
ေချာကိုကဟိုတံပိုးထားပြီးတော့တေချာကိုရဲ့ကုနီယလိုပေါ့အားနေချက်တွေကိုပေါ့နော်အဲ့လိုကိုအလုတ်လုတ်ရင်းနဲ့အဲ့လိုသချင်းဆိုရင်းနဲ့သာတစ်သက်လုံးသွားမယ်ဆိုလို့ရှိရင်ကျန်တာတွေကအကုန်ကိုဘွားမှာအကောင်းဆုံးနေပဲဖြစ်သွားလိမ့်မယ်အဲ့အတန်အခုကြားသလောက်ပြောရရင်တော့အဲ့အတန်အခုညီလေးကိုတွေးနေရတာထဲတော့ပို့ပြီးတော့ကြီးနေသေးတယ်အခုကိုအနေနဲ့လေနော်အဲ့တော့ညီမထူးခြားတဲ့အတန်ရှိပါတယ်ကောင်းပါတယ်ဆိုတာတော့โอเคหนูมีเจอเจซูติมาเลยต่ายเลียวโลเจซูมายิติมาเลยครับเนี่ยโอเคแกเกมเพจเลยโฟดไปบ่เปียวอย่างโอเคญาติมาไอ้เราก็ MMTV ก็นี่ต่ายเยจิชูอาเป้นี่จ้ะดิญาติมาตะไนกันลงก็ปริตัตฤนี่แหละชูเมี่ยนอ๋องก็โบไปจินเลยสมมุติเนาะชูเมี่ยนอ๋องเนี่ยโบดินัมเบอร์ก็7ขึ้นไปครับอังกฤษนะ7ตะลงนี่ก็ตาย้ายให้พี่รอ7777777 လေးလုံးစီကိုလိတ်မှုပြီး SMS ပေးပို့ရမှာဖြစ်ပါတယ်။ Already 2 phone line တမျိုးတည်းနဲ့သာ SMS ပေးပို့ရမှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်။ဒါအပြင် MMTV Myanmar Adult Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ။ဒါကြောင့်ချိုးမြတ်အောင်ရဲ့ဒီဆိုရှင်ပြိုင်မှုကိုကြိုင်နေတတ်တယ်ဆိုရင်တော့ချိုးမြတ်အောင်ရဲ့ voting number က7ပဲဖြစ်ပါတယ်ခင်ဗျာ။ Okay ညီလေးကံပြားကြီးကောင်းပါစေ။ခဏနေတော့ပြေဖြိုးရဲ့တီဆူရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာအီစီစင်ကို official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ်အီစီစင်ကို title sponsor အဖြစ်ပန်တီးမှကိုညီပံ့ပိုးပေးပါတယ်ကဘာဖလာဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လုံရှားစရာပွဲပေါင်း56ပွဲ။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download လုပ်ကြရအောင်။လုတ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချင်မရအောင်အဝိရှော်ရာအချိန်အရန်ပေးရတာပဲတညလုံးစိမ့်ပြီးအကြာကြီးလျှော်ရတာ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆင်မြင်နည်းပညာဆွမ်းနေကြောင်းအဆွမ်းတင်နာမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိမ့်တတ်တယ်လို့ဒီဒီစွန်းလေးနဲ့အဆွမ်းတင်နာမြောက်ဖယ်ရှားနိုင်တယ် area နဲ့လျှော်ရင်အရန်မြန်လေစက်ပြစိမ့်မှုလက်နဲ့ပုတ်ဖို့မလိုတော့ဘူးအခုဆိုသမီးနဲ့အတူအင်စာတွေကူးလုပ်ပေးနိုင်ပြီလေ wow ရှားတွေရအမ်ခမ်းမယ် area ဒီစွန်းဆွမ်းဘောဖလာဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လုံရှားစရာပွဲပေါင်း56ပွဲ။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download လုပ်ကြရအောင်။တို့မာရေးချင်းအားလုံးရှိကြလို့။ဘောက်တွေလည်းရှိနေပါလား။ဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထံပို့ကောင်းပါလေ Head and Shoulders မြို့သားတွေရဲ့ယုံကြည်မှုကဘာဖလာဘောလုံးပွဲစတင်ပါပြီ Russia World Cup 2018ရဲ့စိတ်လုံရှားစရာပွဲပေါင်း56ပွဲမြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါစည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download လုပ်ကြရအောင် EC Singo Official Telecom Sponsor အဖြစ် Uridu မှကိုညီပံ့ပိုးပေးပါတယ် EC Singo Title Sponsor ဖြစ် Panty မှကိုညီပံ့ပိုးပေးပါတယ်မြန်မာအတောစီဇန်3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုနောက်ထပ်ပြိုင်ပွဲဝင်တယောက်ရဲ့တီဆိုရှင်ပြိုင်မှုကိုအားလုံးဆောင်မြော်နေမယ်လို့ထင်ပါရခင်ဗျာဒါကြောင့်ဆက်လက်ရှင်ပြိုင်မယ့်ပြိုင်ပွဲဝင်ကတော့ပြေဖြိုးဖြစ်ပါတယ်တော့ဖန်နေတဲ့ပါဝါရဲ့အပေါ်မှာခံစားချက်ကဘယ်လိုလဲဆိုတော့
အရန်ကိုအောင်းမှုအကြီးတခုတော့ကျွန်တော်ဖြစ်ခဲ့မိပါတယ်ကျွန်တော်ရွေးချယ်ထားတဲ့တချင်ကတော့ဆရာထွန်းသင်ရဲ့ချစ်တိုင်းလည်းမညာလို့အမိရပါတယ်ဟုတ်ဆရာရဲ့တချင်ကကျွန်တော်နောက်လည်းအခါတိုင်းပေါ့နော်ကျွန်တော်ရဲ့ဒီရင်ထဲကိုအရန်ကိုခံစားရတယ်ကအရန်ခံစားတယ်ဥပမာဆရာရဲ့မိမိတချင်တော့မိမိနေကောင်းလားလို့ပြောလို့အမိနဲ့ဆိုင်တဲ့တချင်လေးဆိုရင်ကျွန်တော်အရန်ကိုဟိုခံစားရပါတယ်မျက်ရည်ကျလောက်ထိကိုကျွန်တော်ပေါ့နော်အမိကိုလွမ်းနေတဲ့တချင်လေးဆိုရင်ကျွန်တော်အရန်ကိုဟိုခံစားရလို့ကျွန်တော်ရဲ့ idol ဖြစ်ရွေးပြီးပြီးလိုက်တာပေါ့နော်သူ့ရဲ့အားသာချက်ကတော့အတန်ကြီးကြီးလေးနဲ့ကြီးကြီးလင်းလင်းအတန်ကိုပိုင်ဆိုင်တဲ့သူတယောက်ဖြစ်ပါတယ်မူလတချင်ကိုလည်းမပြစ်အောင်သူ့ရဲ့အတန်လေးနဲ့သူ့ရဲ့ဟန်လေးနဲ့သူဆူထားတဲ့အခါမှာဒီတချင်းလေးကကောင်းမွန်တဲ့တချင်းလေးတပုတ်ဖြစ်မယ်လို့မျှော်လင့်ပါတယ်။ဆရာရဲ့တချင်းလေးကအရန်လေးအနစ်သာရရှိတယ်ပြီးတော့ဟောအရန်လေးပေါ့နော်အရန်လေးဟိုလူပြောမလဲဆိုရတဲ့လူအတွက်ကအရန်ကိုတော်တော်လေးခံစားပြီးတော့ခံစားတတ်ပြီးဆိုနိုင်မှာတချင်းကပုံမလာမှာမို့လို့ကျွန်တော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 ့တာဝန်ကြီးတယ်လို့ခံစားရပါတယ်ဒါပေမဲ့ဆိုဒီချင်းကိုကျွန်တော်အကောင်းဆုံးနဲ့ကျွန်တော်ဒီဆိုပါမှာပါဆိုတော့သူကဘယ်ဘက်ကိုရောက်တဲ့အတန်ဖြစ်တော်냐လဲဒီတချင်းရဲ့ဘယ်တန်နေမှာသူ့ရဲ့ first day တွေမှာတိရွယ်ကလေးတွေလဲတို့အဖော်မဲ့နှခမ်းများလဲတို့အဲ့လိုနေရာမျိုးလေးတွေမှာသူ့ရဲ့ control လေးတွေကနည်းနည်းလေးရော့ကျနေတာတွေ့ရပါတယ်ဆိုတော့အဲ့ဒါလေးတွေလဲသူပြင်ရမယ်သူဒီတချင်းကိုရွေးချယ်တဲ့အတွက်လဲသူအမြဲတမ်းတတ်သိရှိပါတယ်သူလဲအကောင်းဆုံးလုပ်ပြနိုင်လိမ့်မယ်လို့လည်းယုံကြည်ပါတယ်ဒီအခုဆိုရင်ပေါ့နော်ကျွန်တော်လှုပ်ရှင်တဲ့လှုပ်ကိုကျွန်တော်စလှုပ်ခွင့်ရနေပြီပေါ့နော်ဒါပေမဲ့ဟိုအခုမှကျွန်တော်လန်းကအစားပဲရှိပါသေးတယ်ခင်ဗျအဲ့တော့ကျွန်တော်ဟိုဟာအကောင်းဆုံးကြိုးစားအောင်ပါပြီးတော့ကျွန်တော်ပေါ့ဒီကလေးဆက်လောက်ခွင့်နိုင်ရမယ်ဆိုရင်ကျွန်တော်ဒီလောက်ပဲကျွန်တော်တောက်လျှောက်ကျွန်တော်ဆက်လောက်ပါမှာပါဒီလောက်ကလေးတွေလေမြေမှာခါလို့လွေချွေမြေအဖို့မင်းခံရလေမြင်သာတည်တို့ရဆူစေအနောင်ပမြာဒီလေကျွေးကခန်းချော်ရပြီခွေအချေလေးပြလေဘယ်မှာဘုံလို့နာပြီလေအဖို့ခွေလေငှက်လေးများဘောကိုသာငေးငေးကြည့်ရင်လေသာလေကတွေ့တော့စိတ်မောမိတာအိမ်များပါပြီဒီခုနေတာဒီစကားများကိုလေလေလံပြန်ချရေးဘဝသေးများပေါ်လေမြင်သာသောရှောင်းလာရေးချစ်တိုင်းလေးမညာစကားကိုနာပြောပါဟုတ်ကဲ့ပထမဆုံးအနေနဲ့အကဲစကားသံလေးကြားကြင်ပါရခင်ဗျာအေးအင်္ဂေကတော့ပြောခဲ့ဘူးတယ်မင်းကိုဟေးမင်းရဲ့အတန်ကိုအင်္ဂေကြားတာနဲ့ပါပြောလိုက်တယ်ဟာမင်းအတန်ကအာရောဂျံပရာမန်လာပံကျမရေးကြည့်လက်ကြည့်တပါဆိုတဲ့အတိုင်းမင်းရဲ့အတန်ကျမချင်းကိုအင်္ဂေကြိုက်တယ်ဆိုပြီးတော့မှဒီအိမ်မှာတော့တိကျကြပြောခဲ့ပါတယ်နော်အဲ့တော့မင်းအတန်ကဓာတ်ရပိုကောင်းတယ်လို့တောင်အကဲထင်ထားတယ်ကွာဟုတ်လားဟွန်းမိုက်ခရိုဖုန်းနဲ့ပါဇက်နဲ့
အော်တဲ့အခါလေးတွေမှာကစားတတ်ဖို့တတိထားပါ။အော်ပြီဆိုရင်မိုက်ခရိုဖုန်းကိုနော်ဒီလိုလေးတော့အစမ်းနဲ့နည်းနည်းလေးအကွာအဝေးလေးကိုချိန်ဆလိုက်ဒါလေးကိုကောင်းနေမှာထပ်ထားအောင်နော်။အတန်းအသေးတစ်ချာအလုံးထည့်ကောင်းပြီးသားပဲနော်။အတန်းအကြီးပါတဲ့အတန်းအလဲအတန်းပါတဲ့ mid triple အတန်းပါတဲ့စူးရှားတဲ့အတန်းအော်နိုင်နေကီးတွေကိုနိုင်နိုင်နည်းနည်းနဲ့စုံနိုင်နေနော်ဒီတချင်းလေးပေါ်မှာဒါလည်းပို့ပြီးတော့မှမင်းရတာပါအောင်ရေးထားတဲ့အကြောင်းအရာပေါ်မှာရတာပါအောင်သွတ်သွင်းပြီးတော့စုံနိုင်လို့ရှိရင်အမလီမပြောပါနဲ့တော့ကွာနော်အခုလဲမင်းရဲ့ကြိုးစားမှုဟာအင်မတန်ကောင်းနေပါတယ်ကောင်းပြီးကောင်းရင်လို့ပဲဆိုချင်ပါတယ်နော်โอเคခြေစူးပါရင်အကဲမတင်စာပြောပေးပါအောင်ဗျာအမတို့ကဒါမတို့ယုံကြည်ပြီးတော့ရွေးချယ်ခဲ့တဲ့ဒီ top finalist 17ယောက်ပေါ်မှာအမတို့ကအရန်မျောလဲ့နာအများကြီးမျောလဲ့နာပေါ့နော်အမတို့တစ်ခါတလေကြာရင်လဲလောဘကြီးတယ်လို့ဖြစ်တာပေါ့ so ဒါပထမဆုံး live ဖြစ်တယ်အခုထိ so far ဒါမောင်လေးက၈ယောက်မြောက်နော်ဆိုတာအားလုံးကအမတို့မျောလင့်ထားတဲ့အတိုင်းမျောလင့်ထားတာထက်တောင်တချို့ပိုသေးရေစူးစမ်းပြီးဆိုကြတယ်မောင်လေးလည်းမောင်လေးရဲ့အလှမှာအာလိုအပ်သလောက်မောင်လေးစူးစမ်းပြီးဆိုတာကိုလည်းတွေ့တယ်တွေ့တဲ့အပြင်မောင်လေးကကြည်လင်ပြီးတော့အလုံးထည့်ကြီးရဲ့ဒီအတန်ကိုကောင်းကောင်းသုံးချပြီးတော့ဆိုတာကိုလည်းတွေ့ရတယ်ဒီသချင်းနဲ့လည်းမောင်လေးနဲ့လည်းအဲလိုက်ဖက်တယ်သချင်းရွေးချယ်တာမှန်တယ်လို့အမမြင်တယ်အာဒီနေ့ပြိုင်တဲ့ဒီသချင်းပေါ်မှာအမတော့ဂျိနတ်တယ်မောင်လေးကျေးဇူးပါမတေစာကိုမျိုးကြောက်ပြောပြပါဦးခင်ဗျာကျွန်တော်တို့သူ့စတွေ့ပြီးတော့အဲ့လိုရွေးခဲ့တော့ကြာတော့သူ့စီမှာအဲ့လိုပဲသူအတန်တီးဆောက်ပုံကခိုင်ခိုင်မာမာလည်းရှိရယ်ပြီးတော့အဲ့ပုံမှာသူ့ရဲ့ style ပုံစံလေးထည့်ပြီးလုပ်မယ်ဆိုရင်အရန်ကောင်းတယ်အဲ့လိုမျိုးလေကြားခဲ့ရတယ်အခုကြာတော့ဘယ်လိုကြားလဲဆိုတော့အခုကြာတော့စိတ်ခံစားချက်ဘယ်လိုဖြစ်လဲဆိုတော့သူ့ရဲ့ငโกရှိတဲ့ဟာတွေမတွေ့တော့တလို့ပဲအဲ့တော့ရိုးရိုးဒီတချင်းတစ်ပုတ်ကိုဆိုပြတဲ့ဆိုတော့အနေနဲ့နားထောင်ရင်နားထောင်လို့ကောင်းပါတယ်ဒါပေမဲ့ကို့မှာကို့ရဲ့ဒီ shoulder ဆာဒီအကုန်လုံးဒီဘလောက်လေအိုးအဆာအကုန်လုံးထုတ်နိုင်ပြီးတော့အဲ့ဓာရီထွက်မလာဘူးအဲ့တော့ဟိုဒီတဲ့ပို့လုံနိုင်တယ်လို့ယူဆတယ်နော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်ခင်ဗျာကိုရန်လေးပြောပြပါဦးခင်ဗျာဒီလေးအတန်ကြီးကြီးလေးလေးကြီးကြီးမမနဲ့ဒီတချင်းကိုရအောင်ဆိုနေတာအရန်ကိုကြီးကြီးပါလေဒီလေးဆိုတာခန္ဓာချက်တွေလည်းပေါ်လွင်ပါလေစကလုံးတွေလည်းပြပြတတ်ကြားပါလေဒီတချင်းနဲ့လိုက်ဖက်ပါလေလက်ဖက်အောင်လည်းတီးဆိုးနိုင်တယ်တချင်းကအရန်ကိုနားဆွဲခဲ့တဲ့တချင်းဆိုတော့ဒီလေးကချင်းရဲ့မူလအရာတာကိုမပြတ်အောင်တီးဆိုးနေတာကိုအရန်ကြီးကြီးပါလေဗျာကျေးဇူးတင်ပါတယ်ကိုရန်လေးဟုတ်တမ်းများအားလုံးကျေးဇူးတင်ပါတယ်ပြပြကြီးလေးဗိုလ်တင်ပေးဖို့ပြောရအောင်ခင်ဗျာမြန်မာအရောက်ကို MNDV ကနေတိုက်ရိုက်ကြည့်ရှာပေးနေကြတယ်မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေအနေနဲ့ပြပြကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ပြပြရဲ့ဗိုလ်နံပါတ်က8ဖြစ်ပါတယ်အင်္ဂလိပ်နံ8တခုတည်းကိုတော့ရိုက်နှိပ်ပြီးတော့7777 7လေးလုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ် Oridu phone line တစ်မျိုးတည်းနဲ့သာ SMS ပေးပို့ရမှာဖြစ်ပြီးတော့အခြေအတွက်အကန့်အသတ်မရှိပေးပို့နိုင်ပါတယ် MMTV မြန်မာ Idol application ကနေလည်းပို့ပေးရွေးချယ်နိုင်ပါတယ်ဒါကြောင့်ပြပြရဲ့တီဆူရှင်ပြိုင်မှုကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ပြပြရဲ့ voting number က8ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ညီလေးဗိုလ်ရအများကြီးရပါစေလို့ဆုတောင်းပေးချင်ပါတယ်ဒီတစ်ခါဆက်လက်ရှင်ပြိုင်မယ်ပြိုင်ပွဲဝင်ကတော့ဇော်ကြီးဖြစ်ပါတယ်ခင်ဗျာကျွန်တော်ရည်မှန်းထားတာပထမဆင်းအနေနဲ့ဖြစ်လာပြီเนาะအဲ့တော့ကျွန်တော်ရမ်းပျော်နေတယ်ဟုတ်ဟုတ် idol ကတော့ဦးမြင့်ထုံเนาะဦးဆောင်ထုံအခုရည်ရတာလည်းသူတစ်ချင်းပဲပေါ့သူတစ်ချင်းနေအများကြီးနားထောင်ပြစ်တယ်ပေါ့နားထောင်ပြစ်တယ်သူပို့ပြီးတော့ဒေးစဲလေးစားလာတယ်သူဆိုတဲ့ပုံစံကလည်းရမ်းကြိုက်တယ်ပေါ့ဦးဆောင်ကျိုးကျင်တဲ့စကလုံးတွေပေါ့နော်ဦးဆောင်ကစာစီရတယ်မပြောဘူးတိုင်းပဲဦးညိထိုးကိုပြောတယ်ပေါ့ဦးညိထိုးကပြောတယ်အဲမဲ့ခံစားပြီးတော့ပြောတယ်အ
ไอ้ပြောသမ ्या လုံးလားလဲရှင်နဲ့ရောက်တယ်ပေါ့ဒီတချင်းက key range ကအလွန်ကျယ်တဲ့အတွက်ကြောင့်မလို့သူကတော်တော်ကြီးကိုထိန်းဆိုနိုင်မှအဆင်ပြေတာဖြစ်တယ် verse က key ရမ်းနေတယ် chorus ကအရမ်းမြင့်ပါတယ်အဲ့အတွက်ကြောင့်မလို့ဒီတချင်းကိုဆိုတဲ့အခါမှာအတန် control ကတော်တော်ကောင်းမှရမှာဖြစ်ပါတယ်အနေုံလည်းတော်တော်ကြီး control ကောင်းဖို့လိုအပ်တယ်လို့အမြင့်ကိုလည်း control တော်တော်ကြီးခက်ပါတယ်ဒီဟာတော့စော်ကြီးကပထမနေ့တွေမှာတော့နည်းနည်းအခက်ခဲရှိပေမဲ့အခုချိန်မှာတော့သူတော်တော်ကြီးရနေအောင်တွေ့ရပါတယ်ဒီတချင်းမှာရှိရမဲ့ pitch တွေ note တွေရဲ့ location တွေသူနည်းနည်းလေးထိရှာဖို့အတွက်လိုနေပါသေးတယ်ဒါဟုတ်အကောင်းဆုံးသူပြီဆိုပြသွားနိုင်နိုင်မယ်လို့လည်းကျွန်တော်တို့ပြောလင့်ပါတယ်အဲ့လိုသူဆိုပြသွားနိုင်တော့ပြိတက်ကရင်ထဲကိုသူရောက်ပြီးတော့ဒီဒီကားတစ်ခုကိုသူကြော်ဖြတ်နိုင်မှာဖြစ်ပါတယ်ကျွန်တော်အားပေးတဲ့သူများအားလုံးအများကြီးကျေးဇူးတင်ပါတယ်ဒီတစ်ပတ်မှာအကောင်းဆုံးချော်ပြနိုင်အောင်ကျွန်တော်အများကြီးကြိုးစားနေပါတယ်ဒီနမိန်နဲ့လိုက်အောင်အင်းနိုင်အားလိုက်ပါပဲခင်ဗျာ။တိုင်းရဲစကားသားနောက်ထောင်ကျပါရယ်။မတိစာရမောင်းဆုံးပြောပြပါဦးခင်ဗျာ။မောင်လေးဝါ။ကျူပါမ။တကယ်မှမောင်လေးပုံမှာမျောလင်းထားတာထက်ကိုအများကြီးမောင်လေးကဒီညပေးတယ်။ဟုတ်ကဲ့ပါ။ဒီတစ်ချင်းရွေးချယ်မှုကမောင်လေးတို့မှန်ကန်တဲ့ပြင်လေး။မောင်လေးပုံစံနဲ့ကိုမရှိပြီးရှိရဲ့အတန်နဲ့ကိုစိုးနိုင်အားနဲ့ကောင်းကောင်းသုံးချသွားပြီးဒီသချင်းအပေါ်မှာဒီသချင်းနဲ့မောင်လေးနဲ့အလုတ်လုတ်တာလေအတူတူတွဲပြီးလုတ်လုတ်တာဟုတ်သိမှန်တယ်မောင်လေးဟုတ်ကဲ့တေးသေးချာချာဒီစလုံးတွေအပေါ်မှာခံစားပြီးတလုံးချင်းပေါ်မှာဆိုရာရောအမူအရာရောအမူအရာမှာလဲတက်တက်ကြီးလုတ်တာမျိုးမဟုတ်ဖဲနဲ့တကယ်ခံစားပြီးတော့မှဖြစ်လာတဲ့အမူအရာမျိုးဒါအပေါ်လိုမရှိကွတ်တီလိုဟာမျိုးလိုအမခံစားရတယ်လေအာဆိုရက်တီဆိုမှုနီးစနဲ့ပိုင်းပေါ်မှာမောင်လေးအတန်ထိမ့်ပြီးတော့ဆိုတာ၄ဆိုရမယ့်နေရာမှာတိတိချာချာဆိုတာ၄ well done ကျေးဇူးပါပါ thank you very much ဟုတ်ကဲ့အင်ကေပြောပြပါဦးခင်ဗျာတော့ဒီအတန်စင်ကဟိုမှာဘဲတန်ရောဟိုင်းတန်ရောတခါလေချက်ချင်းပြောင်းရတာနော်ဒိုရေမီဆိုဆိုတာဟာဆိုတော့တော်တော်မြင့်နေဆိုပဲ
没有，都罗到底是哪边？李金瑞啦，那都罗摘罗啦，哈啦。OK， 都罗摘吧，两个。都罗摘的，一路还没有的，没摘的啦。好，你的吧，你没摘过啦，我乱的吧，我没摘过啦。摘吧，摘吧的。哎，没熟的卡嘛，奶奶的吧嘞，哦，奶奶公公公公的熟的喏。老板，票没熟吧？我没有票票的。OK， 阿拉记呢，都那边来做鸡瓜，好多老人阿个都奶奶的三米的。闽南话做鸡啦，做鸡啦喽。阿个有啥没说呢？哎，乱表来的。啊，没说我问。哎，闽南嘞，再的亲，我们就是阿比罗嘛说了哦。OK。喏，实际要比别人的尼亚嘛，闽南飘飘淡淡的，在龙岗岗呢，比你尼亚嘞嘞。喏，不离大面个嘞，闽南嘞没有，无比家话嘞没。接住啊。OK， 阿个接住边的嘛嘞，古庙叫表表表，怎么样？那趟啊，罗，哇！那趟嘞，路多高罗，阿因阿亚娃嘞，你说嘞，当然嘞。那么，这千里啊，都安尼都七十啊，高五百嘞，这千单路路啊嘞。要过阿一步嘛，西都嘞，丰城里太顺，阿这千里啊，西都嘞，千里比较多。喏，路要标标明嘞，顺标明嘞，这千里啊，标是啊，高多。要过嘛嘞，阿路路路亚嘞，哈八年阿呗，哎哟，过单嘞过顺咯，高中啵。OK 吧。OK， 谢谢吧，顾明教，我也用标配网名。你六进来的不是那小嘛？看的苗子是摘的苗子呢，你来呀，购买时间那边伢的，跑就边来呢，六个娃，用几把嘞？你六来嘞，够够有几把嘞呀 ？OK 吧，谢谢几把嘞，怎么样？对，不配不标，怎么样？မြန်မာတော်ကိုကြီးစုအပိနေကြရဲမြန်မာတနိုင်ငံလုံးကပြည်သက်တွေနေနဲ့ဇော်ကြီးကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဇော်ကြီးရဲ့ဗိုလ်တင်နံပါတ်က9ပဲဖြစ်ပါတယ်အင်္ဂလိပ်လန် 9 တစ်လုံးနဲ့ကိုသာရိုက်နေပြီးတော့ SMS 7 လေးလုံးစီကိုလိမ့်မှုပြီးတော့ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Already do phone line တစ်မျိုးနဲ့တာပေးပို့ရမှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်မရှိပေးပို့နိုင်ပါတယ်ဒါအပြင်MMTV မြန်မာ Idol Application ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ။ဒါကြောင့်ဇော်ကြီးရဲ့တီဆိုရှင်ပြိုင်မှုကိုချိန်တဲ့တဲ့ဆိုလို့ရှိရင်တော့ဇော်ကြီးရဲ့ voting number က9ပဲဖြစ်ပါတယ်ခင်ဗျာ။ခဏနေရင်တော့နေခန့်မင်းတဲ့ရဲ့တီဆိုရှင်ပြိုင်မှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာ။ Sorry ကန်ကောင်းပါသေးဗျာ။ဒီစီစဉ်ကို official telecom sponsor အဖြစ် Oriduma ကိုညီပံ့ပိုးပေးပါတယ်။ဒီစီစဉ်ကို title sponsor ဖြစ် Pantima ကိုညီပံ့ပိုးပေးပါတယ်။မမရယ်။အလုပ်တွေမပြီးတော့သမီးကိုအင်စာကူကြည့်ပေးချင်မရအောင်အဝေးလျှော်တာအချိန်အရန်ပေးရတာပဲ။တညံ့လုံးစိမ်ပြီးအကြာကြီးလျှော်ရတာ။ area ကျောင်းတော့မှပဲအဆင်ပြေသွားတော့တယ်။ area ရဲ့အဆင့်မြင့်နည်းပညာဆွမ်းနေကြောင်းအဆွမ်းတင်မှမြောက်ချက်ချင်းဖယ်ရှားနိုင်နေလေ။တညံ့လုံးစိမ်တတ်ကြမှုတွေဒီဒီဇွန်းလေးနဲ့အဆွမ်းတင်မှမြောက်ဖယ်ရှားနိုင်နေတယ်။area နဲ့ရှော်ရင်အရမ်းမြန်တယ်။စပ်ကြစိမ့်မှုလက်နဲ့ပဖို့မလို့တော့ဘူး။အခုဆိုသမီးနဲ့အတူ insari ကူလုပ်ပေးနိုင်ပြီလေ။ wow ရောင်းတွေကအဲ့မခံပဲ။ area ဒုစွန့်။ကဘာဖလာဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင့်မြမအမြင့်ဆုံး internet နဲ့ My Uridu application နဲ့တိုင်းရိုက်ကြည့်ရှုလိုက်ပါ။စင်းအတွင်းကပေးစရာမလိုပဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့အခုပဲ My Uridu application ကို Star Festival Hash ကိုခေါ်ဆိုပြီး download ကြရလိုက်ရအာယာလာ
်ပါပြည်ပြည်စုံတဲ့ဘဝကိုတည်ဆောက်ပေးမယ်။စေစဉ်အင်ယာ Star City မှဖိတ်ခေါ်လိုက်ပါရယ်။ကမ္ဘာ့ဖလားဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင့်မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu application နဲ့တိုက်ရိုက်ကြည့်ရှုလိုက်ပါ။စာရင်းသွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့အခုပဲ My Uridu application ကို Star Festival Hash ကိုခေါ်ဆိုပြီး download ကြရအောင်။ရှင်လာအရေးကြောင်းနေပြအောင်လုပ်လို့ရတယ်ဆိုတာတကယ်ဖြစ်နိုင်ပါတယ်။ဒီပင်လေးဟာပြည့်စည်သွားရင်သူ့ဟာသူပြန်ကောင်းအောင်လုပ်နိုင်တာအံ့ဩစရာပဲ။ L'Oréal Paris ဒီစန်တယ်လာအီရှာတီကရဲ့ဖြစ်ပြနေဆိုတာညနေရင်အမြင်တက်နေကော်လာဂျင်အဓိက၈နေရာကိုလှုံ့ဆော်ပြီးဒီနေရာဒီနေရာနဲ့ဒီနေရာညနေတင်းတင်းရင်းလေးပေါ့အံ့ဩစရာပဲအရေးကြောင်ဘာရေးကြောင်လဲအစစ်မြေ Revitalist အသည် L'Oréal Paris အားလုံးနဲ့ထိုက်တန်ဆုံးပါ EC Singo Official Telecom Sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ် EC Singo Title Sponsor အဖြစ် Pantee မှကိုညီပံ့ပိုးပေးပါတယ်မြန်မာအိုင်ဒယ်စီစဉ်3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအားလုံးပဲဆက်လက်ပြီးတော့ရှင်ပြိုင်မဲပြိုင်ပွဲဝင်ကိုစောင့်မျှော်နေမယ်လို့ထင်ပါတယ်ဆက်လက်ပြီးတော့ရှင်ပြိုင်မဲပြိုင်ပွဲဝင်ကတော့နေခန့်မင်းတပည့်ဖြစ်ပါရခင်ဗျာကျွန်တော်နာမည်နေခန့်မင်းတပည့်ပါကျွန်တော်ရန်ကုန်မြို့ရွာပါပဲကျွန်တော်ရန်ကုန်ကြိုက်ကျပ်ပေါ်ရှိရပြည်တယ်ဖြစ်ပါတယ်ကျွန်တော်ရဲ့အားရတော့ကိုလေးပြူသူရဲ့စူပုံစူပေါက်တွေသူရဲ့နေပုံထိုင်ပုံသူရဲ့ music ပေါ်ခံစားရတဲ့ခံယူချက်တွေပေါ့နော်ဒါတွေကြောင့်အရန်လေးစားတယ်သူကြောင့်လဲကျွန်တော်စပင်းရှင်ထားပြခဲ့တာပေါ့သူကြောင့်လဲ project ခဲ့တယ်ကျွန်တော်တော်တော်ကြီးကိုလှမ်းမိုးထားတာဟိုဒီပထမဆုံးအပတ်ပဲပေါ့နော်ကိုကြိုက်တဲ့အချိန်ကို idol ရဲ့အချိန်ဆိုပြမှာဆိုတော့ဒီပတ်မှာပဲကျွန်တော်ဘာ music ကြိုက်လဲဆိုတော့ဖြားပြလို့ရပါတယ်အဲ့အတွက်ကြောင့်လဲကွက်တူဖြစ်သွားတာပေါ့အဲ့ကြောင့်ဒီစီးပြီကျွန်တော်ရဲ့အိုင်ဒယ်တစ်ချက်ဆိုတော့လည်းနည်းနည်းတော့တောင်းနေတော့ကြည့်သူနည်းတော့ဘလုံးမနှိုင်းချင်လို့မရပါဘူးဒါပေမဲ့ကျွန်တော်အတတ်နိုင်ဆုံးကျွန်တော်အကောင်းဆုံးပြင်ဆင်ပြီးတော့ကျွန်တော်ဆိုတာပါဒီတစ်ချက်နေ့မှာပါရမယ့်နှုတ်ကလေးရှိပါတယ်အဲ့နှုတ်ကလေးကရုတ်တရက်နားထောင်လိုက်လို့ရှိရင်တော့မှန်နေတယ်လို့ထင်ရပေမဲ့မှားတဲ့နှုတ်ကလေးရှိနေအဲ့အတွက်ကြောင့်မို့ကျွန်တော်တို့အဲ့ဟာကိုတေချာသူ့ကိုတင်ပေးရပါတယ်ခံစားသက်ဝင်မှုကောင်းကောင်းနဲ့ဆိုနိုင်မှသာဒီတစ်ချက်တစ်ပုတ်ကရှားတာပေါ်လင်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအတွက်ကိုတော့ကျမတို့ငငယ်စိတ်ပူပါတယ်ဒီအခက်ခဲကိုကြော့ပြတ်နိုင်မယ်ဆိုရင်တော့ဒူတီတစ်ဖက်လည်းစိတ်ဖြေအောင်ပါသူကသူ့ရဲ့အားသာချက်ကတော့သူ့ရဲ့အတန်ကစူးရှတယ်သူ high နှုတ်ကိုတော်တော်လေးစိုးနိုင်တယ်တိတိကျကျလည်းစိုးနိုင်ပါတယ်ဒါပေမဲ့သူ့မှာအားနည်းချက်နဲ့နည်းနည်းလေး barrier ဖြစ်နေတာအတားဆီးလေးဖြစ်နေတာကတော့ဒီ first က notes လေးတွေပါပဲဒီရာကနေပြီးတော့ကိုတကယ်စူးစမ်းပြီးတော့လုပ်ခဲ့တယ်ကိုတကယ်ပြည့်တဲ့အခိုင်အမာနဲ့ဟိုကိုတကယ်အားပေးခဲ့တယ်ဆိုရင်ဟိုဖြစ်ကျင်တဲ့ဘုပညာတစ်ခုပဲဟိုယုံကြည်တဲ့ဥစ္စာတစ်ခုတော့ဖြစ်လာမယ်လို့ကျွန်တော်ကအဲ့လိုပဲNo, no, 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 no
Rock and Roll City. Kong Si Chu La Pi Da Ni Le U. Okay, Daniel's got the Nathan Chin Ba Le. Yan Kong Ba Le Ni Le. Ko Myo Chaw Pratham Aung Song Pyo Pi Ba Aw Khmyar. Chuno Tu O Jwe Ra Ho Na Yi Bwa Mye Sa Mya So Pya Lo Yan Jwe Ga Ra. Okay. Aku Ro Rocka Yi Phit Daw Ra. Rocka Yi. Kaung Ba Le. Jesus Di Ba Le Ko Myo Chaw. Okay. Aku Ko Yan Le Pyo Pi Ba Aw Khmyar.ကိုမရှိတဲ့ဥမာစပင်တို့ဝိစားတို့ performance light ဖက်အောင်လုပ်နေတာလည်းပညာတစ်ခုပါပဲအဲ့တော့ညီလေးရဲ့အစိုးပညာပိုင်းပေါ်မှာညီလေးရဲ့ performance အကောင်းစားရင်လည်းပေါင်းလိုက်တော့အင်တာမကြီးလို့ကောင်းတဲ့ rocker ကြီးတယောက်ဖြစ်သွားတယ်လို့မြင်ရပါတယ်ဗျာကျေးဇူးပါဗျာကျေးဇူးတွေပါတယ်ကိုရန်လေးဟုတ်ကဲ့မှတ်တင်စာပြောပေးပါဦးခင်ဗျာအေးမောင်လေးရဲ့အန်အော်ဒါဘာဖြစ်လို့လဲဆိုတော့မောင်လေးတောက်လျှောက်နားထောင်ခဲ့တာက pop တချင်းချူချူအေးအေးလေးတွေနဲ့အဲမောင်လေးပုံစံလေးနဲ့အရန်လိုက်ဖက်တယ်မောင်လေးမှာရှိရဲ့ငိုမူရင်းအတန်နဲ့အတူအတန်ကာလာနဲ့ဒီအတန်လုံးထိန်နဲ့ပေါ့နော်ဒီလိုမျိုးရင်းနှီးခဲ့တာဒီနေ့ညမှာကျတော့ဒါပထမဆုံး live မှာမောင်လေးကကြောင်းမြန်လှန်ပလိုက်တာတကယ်ကိုတောက်လျှောက်ဘယ်တုန်းကမှမခါခဲ့တဲ့သဘင်ခါတာတွေလည်းအမမြင်တွေ့ခွင့်ရလိုက်တယ်တကယ် rock the chin မစင်းစားမိ rock the chin ရွေးမယ်လို့လည်းမတွေးမိဘူးလေအဲ့ဒါကိုလည်းနားထောင်လိုက်ရတယ်အဲ့ဒီပုံမှာအမခံစားမှုရတာအစ်စ်ရတယ်ကောင်းတယ်အဲ့ဒါအဲမောင်လေးဆိုသွားတာဒါတချင်းကမလိုက်ဖက်ဘူးရွေးချယ်တာမဖြစ်သင့်ဘူးဆိုတဲ့ဟာမျိုးမဖြစ်ဘူးလေဆိုတော့ဒါမောင်လေးအောင်မြင်တာပေါ့โอเคကျေးဇူးပါပါဟုတ်ကဲ့ကျေးဇူးပါမတစ်စားအကဲပြောပြပါဦးခင်ဗျာအခုခေတ် rocker ကြီးတွေဆိုကြတာတော်ကြပါလေနားထောင်တဲ့လူနားရှင်းအောင်ဘာဆိုနေဆိုတဲ့အတိတ်ပဲပေါ်ပါအောင်ဆိုနေကြတယ်ဒီ rocker ကြီးတွေဟာတက်လာအဲ့ဒါကိုလည်းအင်္ဂယ်ချီးကျူးပါလေမင်းကလည်းပဲစကလုံးလေးတွေကို view site ပြီးတော့မှပီတာအောင်မင်းဆိုပါလေလေနော်တော်ပါတယ်မင်းရဲ့ဇပင်ကိုလည်းဒီနေရာမှာမင်းဒီလိုအသုံးချခြင်းလို့အရှိီးထားတာဟိုးကွာဟမ်ကောင်းပါလေလှပါလေကြည့်လို့ကောင်းပါလေအငယ်ကနားထောင်နေနေမင်းရဲ့အသွင်တန်ကိုဘယ်လိုများဆင်ကျင်လဲဆိုရင် fashion စီးမယ်ကွာဒီမှာနောက်ကကြက်တောင်တစ်ခုနှစ်ခုထုတ်မယ် American Red Indian ပေါ့ကွာနော်ဟိုအမေရိကမှာဟိုမှာ D1 တစ်ခုလည်းရှိပါတယ်ဟို Mark Forest ဆိုတော့ Ligida David ချင်းဆိုတယ်အပေါ်အင်းကြီးမဝတ်ဘူးဒီမှာစီးထားတယ်စပင်ကရွှေရောင်အရှိကြီးပဲလီဂရာဒီဗီတော့လီဂရာအချင်းဆိုတယ်လီဆိုတော့တော်ပါတယ်ကဲဘာပဲပြပေါ့ကွာဒီကနေ့မှလည်းမြမအိုက်ဒေါ်ရေကူကန်စက်တလိန်လဲမှာသူကရေကူပြိုင်နေတာဘောင်းမီမကျုပ်ဘူးကွာကြော်လေဟုတ်ကဲ့ကဲကျေးဇူးတင်ပါတယ်ခင်ဗျာဒါနေအောင်လုံးကျေးဇူးတင်ပါတယ်ခင်ကြီးလေး
ဖို့ပြဖို့ပြောရအောင်မြန်မာတော်ကိုကြည့်ရှုအပင်းနေကြတဲ့မြန်မာတိုင်းကလုံးကပြည်သက်တွေနေနဲ့နေခမင်းသစ်ကိုဖို့ပြခြင်းနေဆိုလို့ရှိရင်တော့နေခမင်းသစ်ရဲ့ဖုန်းနံပါတ်က10ဖြစ်ပါရခင်ဗျာဝါကိုရီးယားအော်မေလူရီပေါ်နေပြီနော်အင်္ဂလိပ်ကလည်း10တစ်လုံးနဲ့ကိုတော့ရဲ့နေပြီးတော့အဆမ်မပ်7လေးလုံးစီကိုလိမ့်မှုပြီးတော့ပေးပို့အောင်မှာပဲဖြစ်ပါရခင်ဗျာ already do phone line တမျိုးတည်းနဲ့ဒါပြပို့အောင်မှာဖြစ်ပြီးတော့ SMS စောင်းရင်အကန့်အသတ်မရှိပြပို့နိုင်ပါတယ်ဒါအပြင် MMTV မြန်မာအတော့ application ကနေလည်းဗိုလ်ပေးနိုင်ပါတယ်ခင်ဗျာဒါကြောင့်နေခမင်းသိရဲ့ဒီဆိုရှင်ပြိုင်မှုကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့နေခမင်းသိရဲ့ voting number က10ဖြစ်ပါတယ်ခင်ဗျာโอเคညီလေး voting နေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာဆက်လက်ရှင်ပြိုင်ဖို့အတွက်ပြိုင်ပွဲဝင်တဦးပဲကြံပါတော့ခင်ဗျာသူကတော့ချမ်းမြေမောင်ချိုပဲဖြစ်ပါတယ်ဒီမှာနာမည်ကချမ်းမြေမောင်ချိုဖြစ်ပါတယ်ရန်ကုန်မြို့ကပဲလာရှိနေတာပါတောက်ဖိုင်လစ်ဆိုတာ live ဆိုအောင်ပါလေ live ဆိုတဲ့အတွက်ကိုပို့ပြီးတော့လဲကြိုးစားအောင်ပို့ပြီးတော့လဲတောင်းချီရဲအရန်လဲပြောပါ idea တဲ့တခြင်းကိုဆောက်မှာဆိုတော့ညီမရဲ့ idea ကမျိုးကြီးပါအဲចောင်းသွားចောင်းပြန်ကားရမှာသူချင်းနှာထောင်နေအဲသူချင်းနဲ့လည်းပဲကြီးတာရဲဆိုတော့သူတခြင်းအပြင်နားရည်လဲဝါနေပြီးတော့သူဆွဲပုံစံအောင်လဲအရန်တဘောကြတယ်တဘောကြတော့သူ idol ဖြစ်ရွေးတယ်ပြီးတော့သူတခြင်းဖြစ်တဲ့အစိတ်ခွက်ကိုဆိုဖို့စဉ်းစားထားပါဟုတ်ကျွန်မနှာထောင်တဲ့ခါမှာသူ style နဲ့သူဆိုရတာဖြစ်တဲ့အတွက်ကြောင့်မလို့မူရင်းရတာမပြတ်အောင်လို့ထိန်ပေးရပါတယ်တခြင်းရဲ့အပိုင်းကချက်ချင်းမြင့်ရာနေချက်ချင်းနှိမ်သွားတယ်ချက်ချင်းနှိမ်ရာနေချက်ချင်းမြင့်တယ်အပိုင်းတွေဝင်ရတဲ့အပိုင်းတွေရှိတဲ့အတွက်ကြောင့်မလို့ vocal control တော်တော်ခက်တဲ့တခြင်းဖြစ်ပါတယ်သူဒီဟာကိုကောင်းမွန်စွာလုပ်နိုင်မှသာဒီအခက်ခဲကိုကျော်နိုင်မှာပါအမေပုံစံလည်းမဟုတ်ဘူးညီမချမ်းမြေမောင်ဆိုဆိုညီမပုံစံအဲ့လိုပုံစံအောင်မညီမ train ညီမတက်တက်သွားခြင်း ਨੇ အဲ့တော့အဲ့လိုမျိုးဖြစ်အောင်လေးကြိုးစားဆိုတော့သူ့ရဲ့အားသာချက်ကတော့သူ့တုံးကာလာသူ့ဆိုဟန်ကောင်းပါတယ်ဒါပေမဲ့သူ့ရဲ့အတန်နည်းနည်းလေးဆူးရှာတယ်ဆူးရှာတဲ့အတွက်ဒီ mic position လေးတွေကိုသူအတုံးချတဲ့နေရာမှာမှန်မှုလိုပါတယ်အားလုံးခြုံငုံပြီးပြောရလို့ရှိလို့ရှင်တော့မျိုးကြီးဆိုဟန်မဟုတ်ဘဲနဲ့ချမ်းမြေမောင်ချိုရဲ့ဆိုဟန်နဲ့ဆိုတော့ဒီသချင်းကိုသူအကောင်းဆုံးလုပ်ပြသွားနိုင်မယ်လို့လည်းထင်ပါတယ်တာဝန်လည်းကြီးပါတယ်သူကလည်းကြိုးစားအားထုတ်ရပါမယ်ချမ်းမြေမောင်ချိုကညနာလေး sweet ဖြစ်တယ် sweet ဖြစ်သလို sweet သချင်းတွေပဲဆိုနိုင်တာမဟုတ်ဘူးအပြင်းစားတွေလည်းဆိုနိုင်တယ်အဲ့လိုမျိုးပုံစံတွေ့ရမယ်အကောင်းဆုံးလည်းအားပေးကြပါလို့အားပေးရကြနာအောင်လည်းကြိုးစားထားတယ်ပြီးတော့ကဲကြိုက်တယ်ဆိုရှင်တော့တကယ်ပုတ်ပေးပါဒါပေမဲ့မကြိုက်ဘူးဆိုရင်တော့လုံးဝပုံမပေးပါနဲ့
ိုက်ဒီမှာချမ်းမြေ့မောင်ချိုညီမလေးအသက်ငယ်ဆုံးပဲပြိုင်ပွဲဝင်နေပါနော်ပညာပြသွားတယ်အင်မတန်မှကောင်းပါတယ်ဟုတ်ကဲ့ဒိုင်နေစကားသာနောက်ထောင်ကျင်ပါတယ်ကိုရောင်တပေါင်းဆုံးအနေနဲ့ပြောပြပါဦးခင်ဗျာနောက်ဆုံးပေးအေးနဲ့လွယ်တယ်ထင်တယ်တမိတော်တော်ကောင်းဆူနိုင်တာပဲဟင်တကယ်ကိုပါတကယ်ကိုတမိစောတော့ကပြပြတသားပြောခဲ့တဲ့စကားအတိုင်းပဲတမိကပြပြတသားကောင်းပါလေအကုံခြုံပြောရင်အရန်ကောင်းပါလေကျေးဇူးများတော်ပါ့ဟုတ်ကဲ့ကျေးဇူးများနေပါတယ်ကိုရလေးမနေ့စာပြောပြပါဦးခင်ဗျာမညီမလေးဒီတစ်ချက်ရွေးမယ်ဆိုတော့စိုးရင်သွားရလေညီမလေးအတန်ခြုံမြတ်မြတ်နဲ့ပေါ့တစ်ချက်နေဟိုကောင်းကောင်းအလှအောင်စိုးနိုင်တဲ့အတန်ပိုင်ရှင်ဆိုတော့မနားလေထားတာ哦ဆိုတော့စိုးရင်မိတာတကယ်တမ်းဆိုတော့စဆူလိုက်ခရေကတကြောင်နှစ်ကြောင်လောက်ခရေကမသိလိုက်ပြီဒါညီမလေးကကိုယ့်ရဲ့ကိုယ်ပိုင်အတန်နဲ့ကိုယ်ပိုင်ဟန်နဲ့ဒီတစ်ချက်ကိုလိုက်ဖတ်ဆုံးဖြစ်အောင်စိုးနေပြီစိုးနေနိုင်ပြီဆိုတော့မယုံကြည်ပြီနောက်ဆုံးတဲ့အထီကိုလည်းညီမလေးအပြည့်အဝအကောင်းဆုံးစူးစမ်းပြီးဆိုသွားတာကိုမှတွေ့ရတယ်။အဲ့ဒီအမညီမလေးချီးကျူးတယ်။ညီမလေးဆိုနေတောက်လျှောက်ကိုလည်းမှပြီးကံနေလေအသက်ရှူဖို့မေ့လေ။ Well done ညီမလေး။ကျေးဇူးတရားကြီးတမန်။ဟုတ်ကဲ့ကျေးဇူးပါမတစ္ဆာ။အကဲပြောပြပါဦးခင်ဗျာ။စူးတဲ့အတန်နဲ့ကြတဲ့အတန်အတန်ကြနဲ့နော်။ဒီခုကပေါင်းပြီးတော့မှဒီတချင်းလေးမှပါနေတယ်လေ။သမီးဆိုတာအကြတာနဲ့အဆူတံကိုတွဲဖက်ပြီးတော့မှလေကလေးလေးနဲ့ဆူသွားတာတော်တော်လေးတော်ပါတယ်တော်တော်လေးပညာပိုင်းလည်းပါပါတယ်တခုပြောအောင်မယ်သမီးရဲ့သမီးမှာဆူတဲ့အတန်လို့လားပြောတာပြောရတယ်ဒီအတန်ကနားထောင်မကောင်းအောင်ဆူတာမျိုးမဟုတ်ဘူးနားထောင်ကောင်းအောင်ဆူတဲ့အတန်မျိုးဗျနော်အဲ့ဒီတော့နားထောင်နေနဲ့ဘာသွားမြင်လဲဆိုတော့ဟိုကအဆိုတော်စီလင်းဒီအောင်လေစီလင်းဒီအောင်သူနဲ့စင်နေဗျအဲ့တော့ထပ်ပြီးတော့အကြံပေးနေတာကလည်းပဲစီလင်းဒီအောင်အဲ့ဒီအကြတာနဲ့အမြင့်တန်ကိုတွဲပြီးတော့ဘလို့သုံးပြီးတော့ဘလို့ပညာနဲ့ဆိုလဲဆိုတာလေးတွေကိုထပ်ပြီးလေ့လာပါအောင်လို့အကြံပေးခြင်းပါလေဆိုလဲဆိုတတ်တယ်ပါလေဒါပေမဲ့ तू ကလည်းအဲကဘာကျော်ကြီးလေစီလင်းဒီအောင်อ่ะเนาะဟုတ်ကဲ့သူဆိုတာနဲ့တော့သွားဟနေလို့လေ။သွားပြီးတော့စင်တူနေလို့။သူဘလို့သုံးနေလဲ။ဘလို့နားထောင်ကောင်းအောင်အဆူတောင်သုံးနေလဲ။ဒါမျိုးလေးတွေတစ်ချက်ပြန်ကြည့်လိုက်အောင်။အခုကတော့ကောင်းနေ။တအားကောင်းနေပါလေလေ။နော်။ကောင်းတဲ့လည်းကောင်းအောင်ပေါ့နော်။ဟုတ်ကဲ့ပါ။ပရိသတ်များလည်းတိကြပါလိမ့်မယ်။ဗုတ်ပေးကြမယ်ပရိသတ်တွေ။နော်။ဟုတ်ကဲ့ပါ။အေးအေး။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါအန်ကေ။ကိုမျိုးကြောက်ပြောပြပါဦးခင်ဗျာ။ဟောညီမပါမီရှင်ပါညီမအဲ့တော့ဒီပြီးတော့လဲဒီဒီညီမမျိုးစိတ်ဒီ industry ထဲမှာညီမတို့ကတရားကြရင်လူကြီးဖြစ်နေရမဲ့သူတွေပါဥဆောင်သွားမဲ့သူတွေပေါ့ဟုတ်ကဲ့အဲ့လိုပါမီရှင်ကရှားပါတယ်အဲ့တော့ညီမဘာဆိုဆိုကျွန်တော်အကြိုက်တယ်ကျေးဇူးပါရှင်ကျွန်တော်ကျေးဇူးပါကုန်ပြီကြောင့်ဟုတ်တမ်းများအလုံးကျေးဇူးတင်ပါတယ်မောင်ချိုးညီမလေးဘုတ်ပေးဖို့ပြောရအောင်ခင်ဗျာမြန်မာအရောက်ကို MMTV ကနေတိုက်ရိုက်ကြည့်ရှုအပ်ပေးနေကြတယ်။မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနေနဲ့ချမ်းမြေ့မောင်ချိုကိုဗိုလ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ချမ်းမြေ့မောင်ချိုရဲ့ဗိုလ်တင်နံပါတ်က11ပဲဖြစ်ပါတယ်ခင်ဗျာ။အင်္ဂလိပ်ကနေ11တလုံးတည်းကိုသာရိုက်နှိပ်ပြီးတော့ SMS 77777 လေးလုံးစီကိုလိမ့်မှုပြီးတော့ပေးပို့အောင်ပဲဖြစ်ပါတယ်ခင်ဗျာ။Or you do phone line တမျိုးတည်းနဲ့ဒါပြေပို့အောင်မှာဖြစ်ပြီးတော့ SMS အရင်အတွက်အကန့်အသတ်မရှိပြေပို့နိုင်ပါတယ်။ဒါအပြင် MMTV မြန်မာ Idol application ကနေလည်းဖုတ်ပေးနိုင်ပါတယ်ခင်ဗျာ။ချမ်းမြေ့မောင်ချိုရဲ့သီဆိုရှင်ပြိုင်မှုကိုကြိုင်တတ်တဲ့ဆိုလို့ရှိရင်တော့ချမ်းမြေ့မောင်ချိုရဲ့ voting number က11ဖြစ်ပါတယ်ခင်ဗျာ။ညီမလေး voting နဲ့အများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့ခဏနေပြန်လာခဲ့ပါမယ်ခင်ဗျာ။ဒီစီစဉ်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရစေ။ဒီစီစဉ်ကို Official Telecom Sponsor အဖြစ် Oriduma ကူညီပံ့ပိုးပေးပါရစေ။
မြမမျိုးသမီးတွေကမိမတို့ပုံစံလုံးဆိုသလိုစံကေတာကိုတမိုးချကြတယ်လေပြဿနာစံသားတွေတကူတော့ခဏခဏဆက်နေကြတယ်ဇင်းချင်းချင်းကင်းလို့ပြီးတယ်ပန်တီးဇင်းကိုအမိကနေကြားထုတ်ပန်းပန်းပြီးတယ်ပန်တီးဇင်းပုံစံတော့ပြလာတာလေကဘာဖလာဘောလုံးပွဲစတင်ပါပြီ။ Russia World Cup 2018ရဲ့စိတ်လှုပ်ရှားစရာပွဲပေါင်း56ခွင့်။မြန်မာအမြင့်ဆုံးအင်တာနက်နဲ့ My Uridu Application နဲ့ဓာတ်ရိုက်ကြည့်ရှုလိုက်ပါ။စည်ရင်သွင်းကပေးစရာမလိုဘဲအလွယ်တကူကြည့်လို့ရနိုင်မှာဖြစ်လို့။အခုပဲ My Uridu Application ကို *555# ကိုခေါ်ဆိုပြီး download ကြရစေရ။သူ့မှာရေးချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလား။ဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နမဲကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုအီစီစင်ကို Title Sponsor ဖြစ်ပန်တီးမှကူညီပံ့ပိုးပေးပါတယ်အီစီစင်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာအတောစီဇန်3တိုက်ရိုက်ထုတ်လွှင့်မှုကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုသူတို့ဒီဆိုရှင်ပြိုင်မှုအားလုံးပြီးဆုံးသွားပါပြီသူတို့ရဲ့ idol ဖြစ်ခဲ့တဲ့အဆိုတော်ရဲ့တချင်းနဲ့ဒီဆိုရှင်ပြိုင်ကြတဲ့တော့ eleven ပြိုင်ပွဲဝင်များရဲ့ရှင်ပြိုင်မှုကတော့အကျိတ်နေပါပဲခင်ဗျာဟုတ်ကဲ့ဒီပြိုင်ပွဲဝင်17ယောက်ထဲကကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ရဲ့ voting number အင်္ဂလိပ်ကလန်တခုတည်းကိုသာရိုက်နေပြီးတော့7777 7လေးလုံးစီကိုလိမ့်မှုပြီးတော့ SMS ပေးဖို့အမှာပဲဖြစ်ပါတယ် Oridu phone line တစ်မျိုးတည်းနဲ့သာပေးဖို့အမှာဖြစ်ပါတယ်ခင်ဗျာဒါအပြင် MMTV Myanmar Idol application ကနေလည်းဗုတ်ပေးနိုင်ပါတယ် MMTV Myanmar Idol application ကနေဗုတ်ပေးမယ်ဆိုလို့ရှိရင်တော့ 3 vote ပေးခွင့်ရမှာရှိပါတယ်ဗုတ်ပေးရမယ့်ပုံစံကတော့ကိုချိတ်နှစ်သက်တဲ့ပြိုင်ပွဲဝင်3ဦးကိုဗိုလ်ပေးနိုင်မှာဖြစ်ပါတယ်။ဒါပေမဲ့ကိုချိုင်းနေတဲ့ပြိုင်ပွဲဝင်ကို2ဦးလျင်ဗိုလ်တစ်ခုတည်းသာပေးလို့ရမှာဖြစ်ပါတယ်။ပြိုင်ပွဲဝင်တယောက်တည်းကိုတော့3 vote ပေးလို့ရမှာမဟုတ်ပါဘူးခင်ဗျာ။ဒါကြောင့် vote အနည်းဆုံးပြိုင်ပွဲဝင်တွေထန်ရတဲ့ bottom 3မှာကိုအချိုင်ဆုံးပြိုင်ပွဲဝင်3ဦးကိုမထိုင်စေချင်ရင်တော့ MMTV Myanmar Idol application ကနေဗိုလ်ပေးပြီးတော့ကဲတင်နိုင်ပါ रे ခင်ဗျာဗိုလ်ပေးရမယ့်အချိန်ကတော့ဒီနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ဖြန်တောက်ကြနေ့ည6နာရီအထိပဲဖြစ်ပါ रे ခင်ဗျာပြိုင်ပွဲဝင်တဦးချင်းစီရဲ့ဗိုလ်အနည်းများကိုတွက်ချက်ရမှာ SMS voting နဲ့ application voting တို့ရဲ့ဒီနှစ်ခုစလုံးရဲ့အချိုးကျစီစစ်တွက်ချက်မှုနဲ့တွက်ချက်တာပြုလို့ဒီနှစ်ခုစလုံးကနေဗိုလ်ပေးကြဖို့မမေ့ပါနဲ့ခင်ဗျာဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်များများပေးဖို့တိုက်တွန်းလိုက်ပါရခင်ဗျာကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုဗုတ်ပေးနိုင်ဖို့အတွက်ပြိုင်ပွဲဝင်တဦးချင်းစီရဲ့ voting number ကလေးတွေကိုပြန်ကြေညာပေးပါမယ်ခင်ဗျာနန်းရွှေကြီး voting number 1 စွမ်းကြည်အောင် voting number 2Nilan, voting number 3. Wizard Live, voting number 4. No Jazz, voting number 5. Mamadi, voting number 6. Pyo Miao, voting number 7. Jay Pyo, voting number 8. Zoji, voting number 9.Ni Kan Min De, voting number 10. Chan Yin Mong Jo, voting number 11. Do we keep our name? Deep Yang Mo Win, Sada Ure Ga, Go Chai Deep Yang Mo Win Go. Voting number Go, Li Chang Mata Tabi Yo. Or you do phone ga PC, application ga PC. Go be nai barik niya. Manapchen, Tau Chan Ni Nya.9 နာရီမှာထုတ်လွှင့်ပြသမယ် Reset Show မှာတော့
ဒီပြိုင်ပွဲဝင်12ဦးတည်းကဗုတ်အနည်းဆုံးရတဲ့ပြိုင်ပွဲဝင်တဦးကတော့မြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာပြီးအိမ်ကျန်ရတော့မှာဖြစ်ပါတယ်။ဒါကြောင့်ကိုယ်အကျိုက်ဆုံးပြိုင်ပွဲဝင်နောက်တစ်ဆင့်တက်နိုင်ဖို့အတွက်ဗုတ်များများပေးကြဖို့မမေ့ပါနဲ့ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။ Thank you judges. Thank you Goga.Thank you, Annie Tracy. Thank you, Hybrid Music Band. Okay, pray that we are alone. Jesus, today, Myanmar, PG. Good luck, Bob, yeah.